মানে আচন চি ন কাউসিং চি টাকে রাবালে এয়া খেতে নদী পিয়া খেনে আসা বি না কাউসিং চি নি এবা আচ্ছা না বাইমা লামে এই না বাইমা লামা এই আচ্ছা টিঠেমা দা টিঠেমা টিঠেমা তৌছে টিঠেমা তৌছে না নিঠে তৌনে রেমা লামে ফিবি ন নবা চি নে গা তিন দি মটর সা ফেলা জিন মহবা তিন দি মটর সা ফিসলা জিন মহবা হেসা লিজলে নে সাজে জিনা তুই এমফায় তেঙ্গো ফানসে নামুদো ফেয়া ফা জা গাভেন তেঙ্গো পিউ পিউ নাও নাইলে মা জালা টানো ঠাওরা তিন ফে লারা হা মোটর সা ফে লারা হওলা এক্সিডেন্ট ফে লারা হওলা হবু লুফি বো লয়লা খেলা লুবোয়া ইয়াগে রে লুবোয়া ভালো লে ইয়াগে রে নমালু আরো বিয়র বালে কঙ্গে আদিজেনে না বিয়া আদিজেনে লুবিয়া ঠাউনে রে আদিজেন তো বিরো মা তেরে আঠে ফিয়া জিনো চেমি আলু চেমি ধারাও পোলুয়ে ফেনাই দিয়ে রে রে লুফি পোয়া পোরা খেদে রে ঠিক আছে এই নাম যাই লুফি দাম হবু নালে মিলে এত সে চাই দা হবু হলাম হলা হরে ন সর ফিয়া খে খুম বিয়ে ফেনায় তিন দি মতো সাপ সে লারা মহবা ন ফিয়া খেঙ তেঙ্গো ভালো ধারালে ফাজি রা ফেদে দেয়া তো সে খুমে আদ সালা আপাইঙে সিৎ ফিয়াগা তুই ভালো ধারালে পিজু ধারা আর তুই চানসি রোয় ন এই রাবা চেন আত শিলা ঝেমা চেন আত শিলা ঝেমা চেন গো লু আপি আত লু আপে আত আচ্ছা আসি দো সি দো ফিয়াত খে ই ফানসেন জিন যাও ফেদি
ကျွန်တော်ကိုလူဖြစ်တဲ့ရှင်ဟာလေအကြံစီတော့ရှိတော့ဘုရားသခင်ဤဟန်စင်းကြမယ်တင်သက်ရှိလာတာအလိုလျောက်ဖြစ်လာတာလားကြုံချိုက်တာလားတိုက်ဆိုင်တာလားကြံကြမှာကြောင်းလားမဟုတ်ဘုရားအသင်ကိုဘာဖြစ်သက်ရှင်စေချင်တာလဲလူတယောက်ဖြစ်ဘာလို့စေချင်တာလဲအသက်ရှင်စေချင်တဲ့အတွက် तू ကဘာလို့ပေးလိုက်တာလဲဖန်ဆင်းပေးလိုက်တာခွင့်ပြုလိုက်တာဖြစ်တယ်ဟုတ်ပြီနော်ဆိုတော့ကျွန်တော်တယောက်နဲ့တယောက်လူမျိုးတူလားဟယ်လိုလူမျိုးတူလားအသားရည်တူလားပုံစံတူလားစပင်ရောအယောင်ရောတူလားမျက်လုံးရော background တူလားတူလားဒါမဲ့အဲ့ဒါတွေကဘသူပါပဲလှုပ်ပေးလိုက်တာလဲဘသူရဲ့အကျင့်စီတော်တိုင်းလဲတခါကလူတွေကပြောတယ်လေကျွန်တော်တို့ဗမာပြည်နဲ့ပတ်သက်ပြီးတော့ဗမာပြည်မှာလူပြည့်ရလူပြည့်ရှုံးနေကွာအမေရိကန်မှာလူပြည့်ရတော့သိကောင်းပါပဲဆိုဟလာနော်တွေးမိတယ်ဟလာအော်အရရှိရှိမြင့်မြင့်နဲ့ဟိုကျွန်တော်အသားမဲတော့ဒါအသားဖြူချင်တယ်လေနော်ဟုတ်တယ်ဒါအသားဖြူချင်တယ်ဒါကြောင့်အသားဖြူတဲ့လူဆိုလဲကျွန်တော်သဘောကျတယ်လေနော်အထုံးဆန်မယ်ထုံးဆန်မယ်အသားဖြူတဲ့လူတွေကတကက်ဖြူတွေကလည်းသူတို့အမဲတွေကိုသဘောကျတယ်နော်သဘောကျတယ်အဲ့လိုမျိုးစောရတာစန့်ကျင်ဘက်ကိုလူကစိတ်ဝင်စားတတ်တဲ့သဘောအဲ့ဒါထုံးဆန်မယ်ခက်ထားလိုက်တော့ဒါပေမဲ့ဒီအသားအရောင်ဒီသဖြင့်ပုံစံဒီလူမျိုးຫນွယ်စုဒီမိသားစု background မှာဆိုတာဘယ်သူကထည့်ပေးလိုက်တာလဲဘုရားတင့်အယိုးအလုံးဘုရားရည်ပြီးပြီနောက်ဆုံးပါပြောလဲသဖြင့်ဘယ်နှပင်ရှိလဲတော့ဘုရားဘာလုပ်တယ်တဲ့လဲရည်နိုင်လာကွာကိုသဖြင့်ဒါပေမဲ့ဘုရားဘာလုပ်တယ်တဲ့လဲတီဗီဗီရစ်တက်ထားပြီလို့ပြောလားမပြောဘူးလားဒါကြောင့်မလို့လူဖြစ်လာတာတင်လူဖြစ်လာတာတင်ရဲ့အသားအရည်တင်ရဲ့ပုံစံတော့တင်ရဲ့မျက်လုံးမျက်ခုံးတင်ရဲ့နှာခေါင်းတင်ရဲ့အရာအလုံးပုံစံအလုံးဟာမတော်ဆကြုံကြိုက်တိုက်ဆိုင်လို့ဖြစ်လာတာမဟုတ်ဘူးဖခင်သူ့အကြံစီတော်ထဲမှာဘာလို့ပြီးသားလဲရှိပြီးသားထည့်ထားပြီးသားဘာလို့လဲဖြစ်တယ်အာမင်ဆလံဆောဆောကျွန်တော်ဖတ်ခဲ့တယ်ထင်နေရလားငါပေ139 95ဆာလံ139 95ကျော်ရီကိုခန္ဓာသိရှိတော့နိုင်ထင်ရှားလဲရှိကိုခန္ဓာထင်ရှားဆိုကိုခန္ဓာမှာရှိသမျှအရာလုံးကဘာလို့ပြီးသားလဲထင်ရှားပြီးသားဖျားရဲ့အကြံစီတော့အတိုင်းဘာလို့ပြီးသားလဲပြုတ်ပြီးသားဖြစ်တယ်နော်ဒါစတဲ့အမျိုးຫນွယ်တဲ့ခန္ဓာကိုယ်ပုံစံ image တင်းရဲ့သဘင်အရာအစင်းအရာအရာအလုံးကိုကိုတော့ဘာလို့ပြီးသားလဲသူစိတ်ကြိုက်ပဲဘာလို့ပြီးသားလဲဖန်ဆင်းပြီးသားဖြစ်တယ်တဲ့မတော်တဆဖြစ်လာတာမဟုတ်ဘူးလူဖြစ်မွေးဖွားလာတယ်ဆိုတာဘသူကခွင့်ပြုလို့လဲဟယ်လိုတေချင်းနဲ့ရှင်ချင်းဘသူပိုင်လဲရှင်ချင်းနဲ့တေချင်းဘသူပိုင်လဲမနေ့ကကျွန်တော်ဖတ်ခဲ့ပြီးပြီနော်အဲ့ဒါတေစရာသောခွင့်အသက်ရှင်ရသောခွင့်ဆိုတာဓမ္မရာဇဝင်ပရမဆောင်မှာဟုတ်ပြီနော်ဒါဆိုရင်တင့်မွေးနေဒီနေ့ဒီရက်မှာမွေးရမယ်ဆိုတာဘသူကစီစဉ်ပြီးပြီလဲဒီနေ့ဒီရက်မှာတေရမယ်ဆိုတာဘသူကစီစဉ်ပြီးပြီလဲလူကတေရမှာကြောက်လားမကြောက်ဘူးလားအကြောက်တရားရှိလားမရှိဘူးလားဘာမှမကြောက်နဲ့ညီကိုတင်ချမ်းမကြီးမကောင်းလို့သိမှာမဟုတ်ဘုရားသိခိုင်းနေနေသိမှာတင်အာမင်ဟယ်လိုအာမင်တင်ကတိုက်လို့သိမှာမဟုတ်ဘူးသူများတတ်လို့သိမှာမဟုတ်ဘုရားသိခိုင်းတဲ့နီလန်ဘုရားသိခိုင်းတဲ့နေမှာတင်မှာဖြစ်မှာလေသိမှာတင်ဘယ်နေ့မွေးရမယ်ဘယ်နေ့သိရမယ်ဆိုတော့ဘုရားဘာလို့ပြီးပြီလဲစီစဉ်ပြီးပြီအကြောင်းတစ်ခုကြောင့်တင်ဟာဘုရားသခင်ဖန်ဆင်းပြီးတင်မွေးဖွားပြရမည့်အချိန်နဲ့တင်အသက်ရှင်ရမည့်အချိန်ကိုလည်းကိုတော်တတ်မှတ်ပေးထားပြီးဖြစ်သည်တင့်တက်တာနေ့ရက်ကိုကြိုတင်စီစဉ်ထားခဲ့ပြီးမေးဖွားရမည့်အချိန်နဲ့တရားမည့်အချိန်ကိုလည်းအတိအကျရွေးချယ်သတ်မှတ်ပြီးဖြစ်သည်139:16ဖတ်ရအောင်ဆက်ဖတ်အောင်ပါအောင်ပါဆက်ဖတ်ပါအောင်ပြောရဲကျန်စီတော့ဟာဘယ်လောက်ထိများပြားလဲ
to mau dia ada lama ramah balau le, niapa dia le? Aje no asal mah balau, aje no di, no doha corona. Ara ye cira no, ara alur ojan siro ti juan jeng biola, kuro mah be esensi de, tu ko tu mah, mesti bu tu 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 ojan, tu ye pichen ya jene ya mah mesti bu kuro ye ojan siro, kuro ye alur ojan mah be aje no wah balau le, mieran, si de lu salan siaga, wen kian jeng pi de, aje mula mui ni abdu ata mah bida le. Tene lab tu tak mabida le, lo awak macam ni, amen? Ale, mengene? Bapa macam silo, amen mengene? Abi no, pi yang caw yang cile, mesin le, ya lo tu tak mabibi le, ya tak mabibi. Tengin si cile tu berapa ina le? Macam mana? Macam tu ya mana bapa lo ni le? Macam ni, awak dia apa sih malah bapak lelai? Macam ni, pihak kau pun juga bapak lelai. Pih dah, amin? Pihak kau pun juga, pih deh. Anak aku ni sih dah, pihak anak aku ni pih sih dah lepas dua belas dila. Pihak benar kan dah. Aku cuma usia ni, kenapa tu cuti dah cuma usia lelong latuai ni. Oh, yang pihak jangan hama banyak orang labu usia lelong latuai. Cancer pih dah tu, umaji cancer. Pemahami macam jadi sedih ale, sedih lo kau marah, luaran ni punya. Naujaro, siapa ni ya? Ara, pemain mata asuh le, no? Siapa ni pelajar asuh le umiya? Oh, si, ara ni tu, kahre, wah balai, asain kencap si dia suvi ma, upiat, takah kue, mahupu. Umaji kencap si dia suvi ma, asain ma takah apa ma wah si dia suvi ma, asahau aku tau le, no? Tu aku asah besar le, asam cedok, aku lini bi ma. Egelina bima tua in tadi siam lu, no. Egelina lele biara, no. Era rosih dia. Egelina bima. Soro nasong jaro umaji kansam jeda. Tiga itu jaro era aro. Era ne kimbos ti bari tuanyo esensi mah yang oma. Tuanyo sebenar bah aku cukup na. Halo. Halo ma. Glory sura hotel bade ni. One kisah soro tu mihai mati udah anan le. Jiko bermain yang isi itu uli ribai isi dah anan hotel mah bade. Dia itu phone na cido, ha? Lolong lagi, ya. Yang lain nanti so, fungsi tu jigo, dulu dulu ber, glory hotel mah, yang kumar. Kalau sila sedar itu bermara lalu ber. So, apa boleh ber, boleh kuat le. Nama, tersen sekarang tersen, ciao, ha. Lolong lagi dulu dulu le, so. Dulu ya, memang ni orang tu memang banyak le, lalu ber, no siapa ni le, tua bi ber, cina, tua bi ber. Ya, apa, hotel itu, tu ni yang sah, lolong dah sah, tu aku sah bi le. Ya, tu, ah. Tu tu jenis sesi mana le, lama le, kuat kuat le ni, amian. Now, sesi lembaga umum, no, now tu ada times kahbio, naibat naibau kahbio, borali le, boralu le, pujar, luhuat dia, hujan hujan pujar, nak kuat dopio, ubat di pujar, nak kuat dopio, pihak kian jangan si dopio pujar banyak ni, now tu, jangan ni jadi, wujud no nuzul, sudah melu, eh sudah melu bau ni, ni gula, sudah melu, jangan uzung sudah melu pujar. Tu ale belu pujar le, mesti senang le, dulu ni tau pujar o, sudah kan, selalu lah le, jangan ni mah. Anda teka, buat apa? Tapi sebenarnya ni mah, tapi taruh luzati saya mau buat apa? Wenyen orang terima nuzul ni, lulu dok. Tapi aku seriali, tapi aku saya pada panai ber. Sudah, sudah mah, tapi senang wenyen orang kahbiar. Biar tu kena pipi ber. Sudah nama. Tahu, ah, jadi mana naik? Saya biro tahu biar tak. Ah, sudah nama, biar nasi kahbiar apa? No, jadi nama orang naik semua, mana naik? Saya, ah, sepio. Terus dia jatuh, amin. Sekarang kau mula, ni guru tu jauh lebih lupa lagi. Ini cuma long di dalam sejarah muda. Tengok ya, sudah mana ni? Sudah naik nama aku no, kau sudah naik nama aku siapa bawa jamu? Atau ni mah kau sejarah muda, kau jangan sekarang. Ni guru jauh tu, hebat ni, jauh lebih dia tu, jauh lebih dia hebat ni. Okay, jauh lebih. Jauh lebih lebih tahu yang lain yang mesti cari. Tapi tak sih siapa dia? Esok sih mah, biasa ni. Amerika tu ada. Kamu ayah dah, terlalu ni balau mah. Aku tu nilai mana lingkar cakap kena lah, sila kula lah sini biar. Terlalu ni balau, napa tung balau mah? Anak ni sepi ansen. Ikan sahaja, lama masih tau. Hallelujah, lama masih tau. Atau ibe tu ada lagi. Amerika tu cuci apa lagi? Ha, lama lagi gua jangan pernah macam China pernah macam Amerika macam tengah itu asyik dia, terlalu kekeh lah, terlalu sejuk lah. Cuci apa lagi biar lah? No, tu melu betul jala. Tapi jenis yang halu apa tu leh terima bela, ya leh terima. Tapi uno, cina biar ini ni ya, cina ni ya kau nak makai bau semua, buat apa jawab ni? Kau nak makai buat apa macam ni?
ညမှာအသားလေးပဲတိုင်းပဲအိတ်တာအဲ့ပြီးတော့မင်းကနှိုးလို့ပြရတော့ဆက်စုံမင်းကဆမဂေးရဲ့အဖေစုံတဲ့ဟာကိုဟိုအွန်လိုင်းဟိုမှာဟို Facebook ဟိုလောက်လိုက်တော့တွေ့တယ်သူတင်ထားတာနော်ဘယ်နှစ်ပဲရဲ့မှာဟာခွန်သွားပြီဖြစ်တဲ့ကလထိုင်မှာတိုင်းထိုင်တာလေနော်ဘူရဆိုရဲမှာကလထိုင်အေးစေးတိုင်းနဲ့ခိုင်ထိုင်နေတဲ့ငုတ်တုတ်လေးပဲတိုင်းလေးပဲသူကဘာမှဖြစ်ဘူးတဲ့လည်းမသိဆုံးသွားကျမကြီးမကောင်းလို့သေးတာမဟုတ်ဘူးနော်ကျမကြီးကောင်းရတယ်ဘာလို့လဲသေးတယ်သေရမယ့်နေ့နဲ့အမွေးရမယ့်နေ့နဲ့သေရမယ့်နေ့ကဘယ်သူလဲထဲမှာပဲလေဘာမှမကြောက်နဲ့ဘာမှမကြောက်နဲ့ခင်ဗျားကသင်ကရွေချက်ယူပါရင်ကိုယ့်အကူထားပြီးလို့ကိုယ့်ရွေချက်ယူပါရင်ပြီးမြောက်အောင်မြင်သွားပြီးအောင်မြင်တော့သူဖြစ်သွားတယ်ဆိုရင်လည်းမနေ့ပြန်သိမယ်ဆိုရင်ဘာတတ်နိုင်လဲဟုတ်လားမဟုတ်လားဖျားသခင်နေ့ရက်သိသွားမယ်မနေ့ပြန်သိမယ်ဆိုဘာတတ်နိုင်လဲအဲ့တိုင်းပြောတယ်လေတထဲကြီးကိုမဟုတ်ဘူးလားအဲ့တော့ဟာငါရဲ့စစ်စစ်ဥစ္စာပစ္စည်းတွေများလာတယ်ငါဘာလုပ်အောင်မလဲကဲဟုတ်ပြီလုပ်မယ်စပကြီးတွေအကုန်ဖျက်ကိုရောင်တွေအားလုံးဖျက်အဲ့ထက်ခိုင်ခန့်အဲ့ထက်ကြီးမာတဲ့ကိုရောင်တွေစပကြီးတွေအားလုံးစောက်စောက်ပြီးတော့အားလုံးထည့်ထားပြီးတော့သူပြောတယ် Oh my spirit you will be peace ငါဝိညာဉ်ညီဝဲစွာနေလောသင်သည်တစ်သလုံးစားမယ်ဟာလေအားလုံးမလုပ်ပြီလေကျော်ပါပြီအစင်းသင်းဖြစ်ပြီးပြီဟာဘောဒါပဲလို့ဖြစ်နေတော့ညကြတော့အချင်းလူမိုက်သင်းရဲ့တဲ့ဝိညာဉ်ရင်းနေကြမယ်ငါရုပ်သိမ့်မယ်ဘာလို့မလဲလားတွေသေးပြီပေါ့ဟုတ်လားမဟုတ်လားအဲ့ဒါပဲနော်ညီကိုအဲ့ကွက်တွေရှိတယ်နော်ဘုရားသခင်စီမှာအဲ့ကွက်တွေရှိတယ်သင်မဟုတ်မမှန်တာသင်လောဘတက်ခဲ့တဲ့ဟာဗာလဲအလကားအချင်းကြီးပဲဖြစ်သွားတယ်မဟုတ်ဘူးလားဟုတ်လားမဟုတ်လားသေးသွားပြီတဲ့လူကဒီလိုပြောတယ်လေတကယ်လိုက်ဆိုပါသေပြီးတော့ရှင်သေးတဲ့အသက်ရှင်သေးတော့ခွေးသည်ตา၍မျောလင့်เสียအကြောင်းရှိလုံးဝမနိုင်ရှင်အပ်တဲ့ဟာเนาะခွေးနဲ့ရှင်သေးအဲ့ဒါတကယ်ရှိရတုတ်တန်ကျမ်းထဲမှာเนาะဆိုတော့မျောလင့်ခြင်းဆိုတာအသက်ရှင်တဲ့အချိန်မှာရှိလားမရှိဘူးလားရှိတယ်ရှင်သေးလေဘလောက်အားကောင်းမောင်းတန်ကေတရာစာတောပြင်ဒါပေမဲ့သေသွားပြီပြီဘာမှအတိတ်ပဲမရှိတော့ဒီတိုင်းပဲဘာမှမကြောက်နဲ့ရှင်ချင်းခွင့်နဲ့တည်ချင်းခွင့်ရဖရဲလက်တော်ထဲမှာပဲရှိနေ။ဟိုးသူရဝင်းတို့ဆရာတပည့်နှစ်ယောက်ကြည့်ကြမနေ့ကဖြစ်တော့စိတ်တရားလည်းမကောင်းဟာသူညီမလည်းငိုကြည့်ကြဆရာလည်းစိတ်ထဲမှာတော်တော်မှောင်မကောင်းတာတရင်နေကြတော့ဓာတ်ပုံတွေပါရိုက်လာတော့ဟာဆူတော့တောင်းပေးနေတယ်အဲ့ဒါကတော့လုံးဝယုံကြည်ခြင်းမရှိဘူးကွာဝင်ခံပြစေတကယ်ပြောတာဆူတောင်းပေးတယ်ဆရာလည်းနော်ချက်ချင်းပဲအဲ့ချက်ချင်းချိန်မှာဆရာတက်နေတယ်နော်အဲ့ချင်းချင်းမှာဆူတောင်းဝေးပါလေဆရာတို့ဒါပေမဲ့မရှိဘူးအထဲထဲမှာယုံကြည်ခြင်းဒါပေမဲ့ဘုရားသခင်ခွင့်မပြုဘူးအခုသင်တန်းလာတက်နေတယ်ဟာလေလုယာနော်ခိုက်သေးသွားပြီနော်ဟိုးတော်တော်ကဘာမှမကြပါနဲ့ဒုံဆိုသိပြီတကယ်နောက်နေရကြတော့တနိုင်တနိုင်ဘုသူ့လက်ထဲမှာပဲရှိလေဘုရားလက်ထဲမှာပဲနော်ဘာမှသိပြီတော့လေဟိုးဘာမှပြီးတော့1800လောက်2000လောက်သိဟွာလုံးမနေနဲ့နော်အရာအလုံးဘုရားအကျံစီတော့သိပြီးတော့အဲ့ဒီရောက်ကိုဝင့်ခံလိုက်တာကအမြင့်ဆုံးဖြစ်သွားတာဟာလေလုယာဘာကြောင့်ဆိုအဲ့ဒါဘုရားသက်ပေါ်မှာထားတဲ့စံချိန်စံညွန်းဖြစ်တယ်အဲ့ဒါကအမြင့်ဆုံးပဲစိုက်ကသမားဖြစ်နေလိမ့်မယ်နော်ဘာမှီမှာရန်ကုန်မြို့မှာစိုက်ကသမားဖြစ်နေလိမ့်မယ်ဒါပေမဲ့အဲ့စိုက်ကသမားဘုရားအကျံစီတော့သိပြီးဝင့်ခံပြီးတော့ဩဘုရားငါ့ကိုဒီကျံစီတော့ရှိတာပဲဆိုရင်သူကအမြင့်ဆုံးတော့သူဖြစ်သွားပြီအမေဒါပေမဲ့ဘာလဲသူလုံနေတာဘာလဲစိတ်ကားနေနေတာနော်ဒါပေမဲ့ तू ကဖះရဲ့အကျံစီတော်ထဲမှာဘာလဲဖះဆန်ချိန်ဆန်ညို့မိသွားတာဒါကြောင့်မလို့လောကဆန်ချိန်ဖះဘက်ကကြည့်ရင်ဝိညာဉ်ရေးဘက်ကကြည့်ရင်အမြင့်ဆုံးဖြစ်တယ်မဖြစ်ဘူးဆိုတာပစ္စံကြောဝါချမ်းသာမှုနဲ့မဆိုင်ဘူးစိစဉ်ဥစ္စာပစ္စည်းကြောဝါချမ်းသာမှုနဲ့မဆိုင်ဘူးပညာတတ်တာနဲ့မဆိုင်ဘူးအမေဒီမလာခင်နေ့ရက်3ရက်လောက်ကအဲ3ရက်လောက်ကတနေရမှာလက်ဖေးတောက်တယ်လက်ဖေးဆိုင်မှာလက်ဖေးတောက်တယ်မမမလက်ဖေးဆိုင်နေမှာ TV တွေပြတာခွာအဓိကတော့ဘောလုံးပွဲနော်ဘောလုံးပွဲလေးကိုဟာလုပ်ဖို့အဲ့တော့နေ့ကနေ့လည်နေခင်းဆိုရင်အာရရနဲ့ဟိုမိမတချို့ထိုင်ကြဟာလာပြီးရင်ကလေးတွေတချို့ထိုင်ပြီးတော့မှဗီဒီယိုကားတွေဘာတွေကြည့်ကြတယ်လက်ဖေးဆိုင်နေမှာနော်အခု SkyNet ကလည်းဗီဒီယိုကားလာတော့အဲ့မှာအဲလက်ဖေးထိုင်တောက်ရင်းနဲ့ကြောပေးထားတာဗာအဲ့ TV ကိုနော် TV ကြောပေးထားပြီးတော့လက်ဖေးထိုင်တောက်နေတာဒါပေမဲ့စကားသာနားလေးဝင်လာတာဝင်တော့ဇလန်းဇလန်းတခုဟို SkyNet မှာလာနေတာလူမင်းကအဲ့တော့ तू ကတထေးပွဲယုံစံပွဲယုံပိုင်ရှင်လောက်တာစံပွဲယုံပိုင်ရှင်လောက်တော့သူ့မန်နေဂျာကမဟုတ်တာလောက်ရောစံရောတာစံတွေကိုရောတာပေါ့နော်အဲ့ဒီကလောလောလောတော့အဲ့ဒါ तू မိသွားတာမိသွားတော့ तू ကလူမင်းရတထေးရမန်နေဂျာကိုဆုံးမလာခမရဘာလို့ဒီလိုလောက်ရတာလဲဗျာဆိုတော့မန်နေဂျာပြန်ပြောတာဆရာအများလေးလောက်နေကြတာပဲလေတဲ့
ဒါနဲ့သူကအမြားမိုးခါရီတောက်လို့တောက်ရတယ်ဆိုတာအောက်တန်းကျတဲ့လူတွေအလုပ်ပြဆိုလာတော့တယ်သူကအဲ့ဒါတခါတဲ့လူမင်းကသူ့မန်နေဂျာကိုပပလဲပေါ့နော်ပပလဲជីပြီးတော့မှစကားပြောတယ်အဲ့ဒါဟာနားလဲဝင်လာတာနားလဲဝင်လာတော့စိတ်ဝင်စားပြီးလှဲ့ပါជីမိတော့တာပေါ့ជីမိလို့အခုပြောနိုင်တာပေါ့နည်းနည်းဆွဲသွားတယ်ဆွဲသွားတယ် तू လှဲ့ကြည့်တော့ခမားကအဲ့ဒါကျွန်တော်အမြဲတမ်းជីနေတယ်တဲ့အဝတ်စားဝတ်တာကတော့မင်းသားရှုံးတယ်အဝတ်စားအကောင်းဝေးပြီးတော့ခင်ဗျာကောင်းကောင်းမွန်မွန်အမြဲတမ်းတတရရတတချာချာနေတတ်တယ်ကျွန်တော်အမြဲတမ်းကြည့်နေတာတဲ့ခင်ဗျာဝတ်စားတဲ့ဘာဖြစ်လို့လဲဆိုတော့ तू ကဆရာအထက်တန်းကြတာပေါ့တဲ့မန်နေဂျာပြန်ပြောတယ်ဝတ်စားကောင်းဝေးတာဘာဖြစ်လဲဒါနဲ့ပြန်ပြောတယ်နော်မင်းသားတိန်ရာကျော်ထောင်ကျော်တန်းကားစီးပြီးတော့အောက်တန်းကျနေတဲ့လူတွေအများကြီးရှိတယ်ဘတ်စကာတိုးစီးပြီးတော့မှအထက်တန်းကျနေတဲ့လူတွေအများကြီးရှိတယ်တဲ့အဝိစာဝိနိုင်တိုင်းအဝိစာကောင်းကောင်းဝိနိုင်တိုင်းသိညာကျော်တိုင်းကိုပိုင်ကားစီးနိုင်တိုင်းဒီလိုဒီလိုဒီလိုလေးပပလောလောလုံနိုင်တိုင်းအထက်တန်းကြတာမဟုတ်ဘူးတဲ့တနေ့လောက်တနေ့စားပြီးတော့အထက်တန်းကြနေတဲ့လူတွေအများကြီးရှိတယ်တဲ့ဘာပြောတာလဲဆိုတော့စိတ်ဓာတ်ကိုပြောတာဘာပြောတာလဲစိတ်ဓာတ်ကိုပြောတာအဲ့စကားကြတော့ဟာတဟုတ်ပါလားဒါတို့တော့တရုပ်ဆောင်နေတာပါနော်တရုပ်ဆောင်နေတာပါအဲ့ခံယူချက်ရှိချင်မှရှိမှာပေါ့ဒါကတော့ဇလန်းအရာပြောရတာပေါ့စကလုံးရဟုတ်တယ်မလားဆိုတော့အဲ့လိုမျိုးလေးပေါ့နော်အဲ့တော့ပြန်စစကြည့်တော့ဒါအမှန်ပဲဟုတ်တယ်နော်ဒါကြောင့်မလို့အမြင့်ဆုံးဖြစ်တယ်ဖျားစံချိန်စံကျော်မိတာအမြင့်ဆုံးပဲလေဒါကြောင့်အတ္တတာအမြင့်ဆုံးဖြစ်တယ်ဆိုတာကလော်ကီစီစဲဥစ္စာပစ္စည်းနဲ့မဆိုင်ဘူးအောင်မြင်ခြင်းမအောင်မြင်ခြင်းနဲ့မဆိုင်ဘူးဘာသာရေးမှာလှမ်းလှမ်းတောက်အောင်မြင်နေပြီးတော့မှအသိဘွဲ့တွေမှာလှမ်းလှမ်းတောက်အောင်မြင်နေပြီးတော့စိတ်တက်ကအောက်တန်းကျနေတဲ့လူတွေအများကြီးရှိနိုင်တယ်ရှိနိုင်တယ်နော်ကျွန်တော်တော့ကြုံတွေ့ရဘူးလေဘယ်ပုံမှာမူတည်လဲဆိုရင်ဖျားကိုပုံမှာထားတဲ့အကျံစီတွေကိုသိခြင်းမသိခြင်းပုံမှာမူတည်တယ်အာမင်အဲ့တော့အာမင်ဆရာဖျားကကျွန်တော်တို့မွေးမဲ့နေအသိမဲ့နေဘာလို့ပြီးသားလဲမိသည့်နေရာ၌သင်မွေးဖွားရမည်မိသည့်အချိန်ကိုလကားကိုယ်တော်၏အကြံတော်တိုင်းသင်နေထိုင်မိနေရာကို၎င်းဘုရားသခင်စီစဉ်ထားသည်သင်၏အမျိုးနိုင်ငံသားအဲ့ဒီနေရာတွေကမတော်တဆဖြစ်လာခြင်းမဟုတ်ဘူးတဲ့နော်အဲ့တော့တမန်တော်16 26ကိုကြည့်အောင်တမန်တော်16 ဘုရားသခင်သည်သူတို့အားကဲဗျာမြေကြီးပေါ်ဗါတယ်လေတရားအံ့ဩစရာမြေတစ်ပြင်လုံး၌နေရသောလူအမျိုးမျိုးတို့ကိုမြေပြင်လုံးမှာဘယ်နိုင်ငံသားဖြစ်ရမလဲဥရောပသားဖြစ်ရမလဲအာရှသားဖြစ်ရမလဲအရှေ့တောင်အာရှသားဖြစ်ရမလဲဂလာဖြစ်ရမလဲအာရဗ်ဖြစ်ရမလဲအမေရိကန်ဖြစ်ရမလဲတရုတ်ဖြစ်ရမလဲဗမာဖြစ်ရမလဲကရင်ဖြစ်ရမလဲချင်းဖြစ်ရမလဲဆိုတဲ့အရာအားလုံးကဘုရားဘာလို့ပြီးသားလဲအကုန်လုံးဘာလို့ပြီးသားလဲဒီမှာကြည့်တွေ့လားခွဲခန့်ပြီးသားလို့ပြောတယ်နော်ဟုတ်တယ်နော်အကျံစီတော့ဘာလို့ပြီးသားလဲရှိပြီးသားတို့တို့နေရာအပိုင်းခြားကိုလည်းကောင်းမှတ်သားတော်မူဤနေရာအပိုင်းခြားလည်းဘာလို့လဲမသားရတယ်ပြောမယ်ဆိုငါတို့ကနေရာတော်နည်းနည်းကြော်နေတယ်ဟလားတကယ်တော့ဖခင်ငါတို့ဗမာပြည်မှာမွေးစေတယ်ဗမာပြည်မှာလူဖြစ်စေတယ်ဘယ်မှာနေဖို့လဲဗမာပြည်မှာနေဖို့နော်ဒီကိုကျွန်တော်ပြောမယ်ထိုင်းနိုင်ငံမှာပဲတစ်သလုံးနေသွားပြီးတော့အယိုးထုတ်သွားပြီးတော့မှထိုင်းနိုင်ငံမှာပဲအလုတ်လုတ်သွားပြီးတော့မှရုတ်လုတ်တဲ့ဟာလေးကိုရဲရဲဆဆနဲ့နေပြီးတော့မှ MC မှာပဲဒီလိုလေးပဲတဲသွားပြီးတစ်သလုံးနေသွားဖို့ဖခင်တင့်ပေါ်မှာအကျံစီတော်မရှိဘူးအဲ့ဒါဖခင်လိုတော်မဟုတ်ဘူးအာမင်အာမင်ငါဖျားလို့တော့မဟုတ်ဘူးဗမာပြည်မှာတော့လကောက်ဒုတိမဟုတ်ရင်ตาရွေးကျယ်ဝင်းနေနေရာမှာတော့လကောက်ตาရွေးဖျားသခင်အကျံစီနဲ့အလိုတော်အတိုင်းသင်ရဲ့အသက်တာအဝင်ခွင့်ချဖြစ်တဲ့နေရာမှာတော့လကောက်ဖျားသခင်သင်ကိုထားဖို့အတွက်သူ့ရဲ့အကျံစီတော့ဖြစ်တယ်အဲကြောင့်ထိုင်းနိုင်ငံမှာမနေနဲ့မင်းပြန်ရနေစပြီးတော့ပြေးပါလို့ကျွန်တော်ပြောတာမဟုတ်ဘူးနော်အဲ့လိုပြောတာမဟုတ်ဘူးအကျံစီတော်ကိုဘာလို့လာဖို့လဲတိလာဖို့အတွက်ချင်းနေပေးလို့နေခဲ့ရင်
ne wen jai ne ni la eh chain cha raw a phi ya ma shi daw ba lo le lo lo se chi le lu ri ya au la mawk la a chain ni pe da lo le ba lo ni da le ni ni da di ni ya le ma a sin pye de di lou kle a sin pye de ho do no di tai wen le ne di ma di ya le a sin pye okay lou ni me so ma a chain ni pe da lo ba la ba lo ni da le ni ni da a chain ni bo ma yat di ni da ma bu no chano a tet shin ya ma ga be the ma a tet shin ya ma le so lai so ba chano do di a chain ni bo nai yet ya mi ma hou phe phaya yi a chan si do de ma a tet shin ya mi phit di be the ma a tet shin ya ma le a lo tin ga san sit phu lo la de a ko let shi tin a tet shin ni de a chin ni ya phaya chan si do de ge hou la ma hou la so so ma ne ga pyo bi bi di pi si de ko a thong myu bo wa bdu si ma me ya ma le ti twin ne lu si ma me ya ma ko bdu wa pan sin da da le da cha ma lo bdu au me ya ma le ဖះဘာလို့ ਆ မလဲမေးရမှာဖြစ်တယ်ဖះသခင်မအားဘူးဖះသခင်စကားတင့်ကိုစကားဘာလို့နိုင်လဲပြောနိုင်တယ်တင့်ကိုအကျန့်စီအလိုတော်ကိုဘာလို့နိုင်လဲဖော်ပြတုံတင်နိုင်တယ်အာမင်အာမင်လူဟာလေ stated ကို stated ကိုကိုရောက်နေတဲ့အခြေအနေထဲမှာအေးစေးသွားတယ်ဖះလုံးဝလိုတော့မရှိဘူးလားဘူးတော့မဆိုတက်တက်လုံးတင့်ရောက်ဆရာလှုပ်ဖို့တချို့လူတွေကိုဖះခွက်ခန့်ခွက်ခန့်မယ်တချို့လူတွေကိုလို့တော့ရှိတာမဟုတ်ဘူးတတ်တက်လုံးဒါပဲလုံနေဖို့ဖះသခင်တချို့လူတွေကိုတော့တွားရင်တွားခိုင်းနေမှာတချို့လူတွေကိုအလိုတော်ရှိတာမဟုတ်ဘူးဒါပေမဲ့သေချာတာတခါတော့ဖះသခင်စီမှာတရေသေးနေရမှာတရေသေးကြီးဒီတိုင်းကြီးပဲဆိုတာမျိုးမရှိဘူးဘာကြောင့်လဲအသက်ရှင်နေတယ်အဖြစ်နေလဲအသက်ရှင်နေတဲ့အတွက်ဘာလို့လဲအသက်ရှင်ခြင်းပုံစံအသက်ရှင်ခြင်းလက္ခဏာနဲ့လူတချို့ကိုဘာလို့ဆင်ခြင်းလဲတွားလာဆင်ခြင်းလဲအဲ့လိုပြောဖို့လူတိုင်းကိုလို့ပြောတာမဟုတ်ဘူးနော်တချို့ပုံမှာဖះခက်သွားမင်းဒီတိုင်းပဲသွားလိုက်ကွာဆိုပြီးတော့သူ့ကိုခွက်ခန့်တတ်မှာတယ်တသလုံးသိအောင်ဆာလှုပ်ခိုင်းရင်လှုပ်ခိုင်းမှာပေါ့တချို့လည်းတသလုံးစီပွားရေးသမားပဲလှုပ်ခိုင်းရင်လည်းလှုပ်ခိုင်းမှာပေါ့စစကြည့်လေတချို့လူတွေကမီလီယံနာဘဝကိုပြစ်ပြီးတော့မှအမှုတော်ဆောင်လာတဲ့လူတွေရှိတယ်နော်ရှိတယ်ဘာကြောင့်လဲတသလုံးဖះကဒီပုံစံပဲမဟုတ်ဘူးနောက်တစ်ခုကလေဒီမှာကြည့်ကျွန်တော်ပြောမယ်လူဟာကိုယ်အကျံစီကိုယ်ရှိပါယုံကိုယ်ဖြစ်ချင်ရချင်လှုပ်ချင်တဲ့ဟာတွေရလာတဲ့ခါမှာအောင်မြင်လာတဲ့ခါမှာလူဟာအနည်းနဲ့အများတော့ဘာဖြစ်လာလဲတလားဘာဖြစ်လာလဲမနတက်လာလားမတက်လာဘူးလားတက်လာရလာအောင်လဲလူအားလုံးကလည်းသူ့ကိုဝိုင်းပြီးတော့မလုပ်ကြလဲချီးမြောက်ကြတယ်ချီးမြောက်ကြတယ်နော်နည်းနည်းစကားနည်းနည်းရိုင်းရိုင်းပြောမယ်ရိုင်းရိုင်းပြောတယ်ဆိုတာမမိလွယ်အောင်လို့ပါဝိုင်းဖားကြဟုတ်တော့နော်ဝိုင်းမြောက်စားဝိုင်းဖားကြဝိုင်းကတ်ကြနေကြအဲ့ခါကျလူဟာအလုံးလုံးနေဘာဖြစ်လာလဲတစုံတစ်ခုဖြစ်လာလားမဖြစ်လာဘူးလားကျွန်တော်ပြောမယ်ဖះကလေဘယ်တော့မှသူ့ဘုံကိုမပေးဘူးသူ့ဘုံကိုမပေးဘူးလူသားဆန်တဲ့ပုံစံကိုပဲဖြစ်စေခြင်းတယ်ကျွန်တော်ပြောမယ်ကမ္ဘာမှာအောဘွေကအကောင်းဆုံးတရားဟောဆရာကြီးအောဘွေကအကောင်းဆုံးထဲမှာပါတဲ့တရားဟောဆရာကြီးဆရာကြီးဘီလီဂရဟမ်နောက်အခုအတကြီးယောဂဆုံးတော့မဆုံးသေးဘူးဒါပေမဲ့မလုံနိုင်တော့မဟောနိုင်တော့နော်ဖះကသူ့ကိုလေဘုံအပြည့်မပေးဘူးသူ့ဘုံကိုမပေးဘူးနောက်ပါတော့ဝင်ငှတာကောင်းတယ်ကျန်းစာပြောတာကောင်းတယ်ဒါပေမဲ့ तू က healing နေပါလေအနာကငြိမ်းချင်နေပါလေเนาะပြီးတော့အာအဟောပဲနေပြီလက်ခဏနေပါလေဘာမှမထင်ရှားဘူးမထင်ရှားဘူးအဲ့တော့နှစ်ချင်းတိုင်းဝိုင်းနေရကြိုက်တယ်ဒါပေမဲ့ဝိညာဉ်တော် ਨੇ အကြီးကျယ်သွားတဲ့ Christmas တိုင်းဝိုင်းနေရမကြိုက်ဘူးသဘောမကျဘူးသဘောမကျဘူး Okay ကဲနေ Ehigen ဆိုင်ကဲနေ Ehigenအခုဒီမှာမင်းတို့ rima rima မပြောနေကြဟလားတခုခုဆိုရင် rima ကြောင့်တက်ဖို့လောက်ချောင်းနေကြဟလားဆိုတော့ rima rima ဆိုသူသားအဲ့ဒါဒီမှာနော်အဲ့ကဲနဲ့နောက်ကဲနဲ့ပါလဲမသိဘူးသူသူဘောသူသားကဲနဲ့ eagle ဆိုကဘာမှာနာမည်ရှိတယ် prophetic နော် prophetic ဆိုယေရှုနဲ့အေးမင်းတို့ rima ကြောင့်တော့တက်တာပဲငါဆင်းလာတဲ့လူတွေကြည့်လို့လည်းတိတ်ရုံမပေါက်ပါဘူးဒီ prophetic နဲ့ပတ်သက်တယ်ဟာလေတကယ်တော့ rima ဆိုတာကဲနဲ့ eagleစီရနေလာခဲ့တာကဲနဲ့ Ehigen ကတကယ် Man of God တော့သူကတကယ် Man of God ကျွန်တော်ပြောမယ် Open Air Crusade လောက်တာလာပြန်ဟောပြောပွဲလောက်တာအဲ့ဒီမှာ prophetic word တိ prophetic စကလုံးတွေထွက်လာတာနော်ကျဲတလုံးကထိုးတက်တဲ့ကိုထိုးတာနော်ကျဲရကောင်းမှလင်းနေတဲ့ကျဲပဲသူ့သူသွားနေတဲ့ကျဲပဲကျဲကသူ့တဲ့အဲ့ကျဲက special ပဲဘုရားသခင်ခွက်ကန်သတ်မှတ်ထားတဲ့ဟာဒီလိုမျိုးသူကဗာလဲဘုရားရဲ့ဗိသိက်တကူခံရတဲ့လူအာတဲဟိုချက်သိမ်းထားဆရာခေါင်းတယ်သူရဲ့อ่าพญาอုံပြုခြင်းเนี่ยတိုးတော်ညာလေ तू ကဝิญญဉ်တော်ဘက်မှာဒီလိုဒီလိုဒီလိုအများကြီး emphasize လုပ်တဲ့ခါကျတော့ဆော့ဆော့ပြောသူတို့ဟိုဘက်က
နှစ်ချင်းတိုင်ဝမ်ရနေတယ်ဘာလို့ဘာဖြစ်လဲတိတ်ပြီးတော့မှလက်မခံနိုင်ဘူးသူတို့တော့မှပေါ်တယ်ဂျင်မီဆက်ကတ်ဆိုတာအမေရိကအော်အဲလက်တီလုံးဟုံးတော့နာမည်ကြီးတဲ့ဆက်ဂျင်အမေရိကမှာအောင်မြင်တာနော်အာဖရိကမှာအောင်မြင်တာမဟုတ်ဘူးနှုတ်ကပတ်တော်ဟောတာပြောတာလဲကောင်းပရီချင်းတာကောင်းဟီးလင်းမှာလဲတကယ်ထင်ရှားခရစ်စိတ်တိုင်းမှာအနာရောကညေးဆေးဘီလီဂရီယန်နဲ့ကဲနဲ့ဟီဂင်နှစ်ယောက်ဆက်တဲ့ပုံစံတိုင်းပဲနော်အော်ကြည့်ချက်ကြောချမ်းသာမှုလည်းအများကြီးဂျင်မီဆော့ကတ်ကအကြည့်ချက်နာမည်ကြီးလာအမေရိကမှာရှန်ရှန်တောက်ရှန်ရှန်တောက်ဂျင်မီဆော့ကတ်ဂျင်မီဆော့ကတ်ဂျင်မီဆော့ကတ်ဖြစ်လာတော့စောစောပြောသလိုပါပဲလူမအဲ့သဘောတော်တော့ရှိမှာပေါ့သူလည်းဘာဖြစ်လာလဲနည်းနည်းလေးတော့မာနာတက်လာမှာပေါ့ပြည်သာမနဲ့မာယွန်ချင်းဖြစ်သွားတာပြည်သာမနဲ့မာယွန်ချင်းဖြစ်တာကိုပေါ့တင်တွေ့တဲ့လူကတွေ့သိတဲ့လူကသိပြီးတော့ဒီသတင်းကဘလို့မှဖုံးလို့မရပဲနဲ့အိုးတောင်းနေဖြစ်သွားတယ်ဂျင်မီဆော့ကတ်ပြိုလဲသွားတယ်ကျွန်တော်ဒီလိုမြင်တယ်နော်ဆရာကြီးတွေတယောက်ကောင်မှကျွန်တော်အပြစ်မတင်ဘူးအပြစ်လည်းမမြင်ဘူးဖျားလုံနေတယ်ဘယ်သူလုံနေလဲဖျားရဲ့သူ့ရဲ့အကြံစီတော်ထဲမှာမလုံနေတာလဲလုံနေတာမတတ်နိုင်ဘူးသူ့ဘုံမဲ့ထင်ရှားရမလဲဟယ်လိုအာမင်ဒါကြောင့်ကျွန်တော်ဆော့ဆော့ပြောတာလူကကိုယ်အတွေးခေါ်အကြံစီနဲ့ဒါကြောင့်ကျွန်တော်ပြောပြီးကောဘလောက်ရှမ်းရှမ်းတောက်အောင်မြင်နေတဲ့တန်တနာခေါင်းဆောင်ဖြစ်ဖြစ်အတွင်းထဲမှာစိတ်ဓာတ်အောက်တန်းကျနေနိုင်တာမျိုးရှိလားမရှိဘူးလားဖျားရှော့ထားလိုက်အဲ့တကန်လာမှာရှော့ထားလိုက်သူများလည်းမြင်တယ်တွေ့တယ်ဟာကျွန်တော်တချို့ရန်ကုန်မြို့မှာလေဆရာကြီးတွေအများကြီးပေါ့နော်အဲ့ဆရာကြီးတွေတယောက်ဟိုဟိုလူဒီလူလို့ပြောလိုက်ကျွန်တော်အကြောင်းသိနေကျောက်စိတ်ထဲမှာလုံးလုံးဘာမှမရှိတဲ့နှမ်းစီလောက်တောင်မှမမြင်ဟိုဟာမဖြစ်နိုင်တဲ့အထင်မကြီးနိုင်တဲ့ဆရာကြီးတွေအများကြီးရှိတယ်သာသနာကောင်းဆောင်နေပဲသာသနာဥဆောင်ပြီးလုပ်နေတာပဲဒါပေမဲ့သိတယ်ဘာဖြစ်လို့လဲရိုးရိုးလေးပဲကျွန်တော်ကောင်းကောင်းသိတယ်သူတို့ကအပြစ်မတင်ဘူးအပြစ်လည်းမမြင်ဘူးဘာသိလဲဆိုဖရာဒီကဏ္ဍမှာတော့ဒီဆရာကြီးကိုဘာလုပ်လိုက်လဲရှော့လိုက်တယ်သူဘုံအကုန်လုံးမဟုတ်ဘူးโอเคနောက်ဆုံးပေါ်လာတယ်21ရာစုမှာ20ရာစုနောက်ပိုင်းနဲ့21ရာစုမှာအခုလက်ရှိထိနာမည်ရှိနေတဲ့ဆရာရီမွန်အာဘယ်နီဟန်ဘယ်နီဟန်နှုတ်ကပတ်တော်ဒါကောင်းတယ်သူကရိုးရိုးလေးသူပြောသွားတာเนาะဘယ်နီဟန်နှုတ်ကပတ်တော်ကောင်းတယ်ဟီးလင်းလည်းဖြစ်တယ် Orthodox Christian နေပြီးတော့ Russia Orthodox ကနေပြောင်းလဲလာတဲ့အတွက်ယုံကြည်ခြင်းကလည်းတိတ်ပြီးတော့မှခိုင်ခံ့မြဲမြံနေသူမာယွန်းတဲ့အကြောင်းဘာမှမရှိဘူးလို့ထင်ရတယ်။ကလေးနှစ်ယောက်နဲ့ထားခဲ့ပြီးမိမကဒိုင်ဗိုးစ်လုပ်သွားတာ။ပြစ်သွားတာ။အင်းတော်ကွဲတယ်သူကလွန်ခဲ့တဲ့နှစ်မှာ။ဘလို့ဖြစ်ဖြစ်လေကဘာမှာဥဆောင်နေတဲ့ဆရာတယောက်ခေါင်းဆောင်တယောက်အင်းတော်ကွဲတယ်ဆိုတော့လေတကယ်တော့လေတိတ်တော့လေလူမှုရေးလူဘက်ကရှူထောင်နေကြည့်ရင်တော့မပြည့်စုံမှုဖြစ်သွားတာပေါ့။ဖျားကဘယ်တော့မှ 100% သူ့ရဲ့ဘုံကိုလူကိုမပေးဘူးနော်။သူ့ဘုံကိုဘာလုပ်လဲသူပဲမလုပ်တာလဲယူတာဖြစ်တယ်ဒါကြောင့်အဲ့ဒီလိုကဏ္ဍမျိုးတော့ဘုရားကမလုပ်ထားလဲရှော့တာလဲရှော့တာလဲရှော့တာလဲကျွန်တော်ဒီလိုပဲခံယူတယ်ဘုရားသခင်ရဲ့အကြံစီတော်ပဲအဲ့ဒါဘုသူ့ရဲ့အကြံစီတော်ပဲလေဘုရားရဲ့အကြံစီတော်ပဲဘယ်သူလုပ်နေတာပဲလေဘုရားလုပ်နေတာပဲဘုရားလုပ်နေတာအရှမကဘာမှာအကြီးဆုံးလူရဲ့အများဆုံးသင်တော်ရဲ့သင်ယူဆရာတောင်ကိုရီးယားမှာဆရာအရင်တော့နော်ဟိုဖောယုံကချုံအခုဒေးဗစ်ယုံကချုံကိုရီးယားဆိုရနဲ့ပြဿနာတက်တယ်အခွန်ကိစ္စငွေကြေးကိစ္စအသင်းတော်ရဲ့ငွေကြေးတွေအသင်းတော်ရဲ့အလှူငွေကဏ္ဍတွေအသင်းတော်ရဲ့ဘတ်ဂျက်ကဏ္ဍတွေအားလုံးမှာသူတို့ကိုရီးယားနိုင်ငံဆိုတော့နိုင်ငံသားမှာဒီမိုကရေစီလေဒီမိုကရေစီဆိုတာဥပဒေအတိုင်းပဲသွားတာလေဆိုတော့အဲ့တော့အာဗာလဲပြဿနာရှိတယ်ကိုရီးယားပြည်တွင်းထဲမှာတိတ်မလေးစားကြဘူးသူအဲကြမှာတော့ကျွန်တော်ပေါ်အိမ်မှာတော့အကြီးကျယ်ပေါ့နော်။အာဆရာကြီးဒေးဗစ်ယုံကီချိုဘာလို့လဲကို့ဖေလို့လို့ဘာလို့လဲတော့သူများပြောကြသေးတယ်။တချို့လူတွေဆိုရင်နော်။တချို့လူတွေဆိုရင်ဒါပေမဲ့ကျွန်တော်မြင်တယ်ကောင်းလေးဆာဒေးဗစ်ယုံကီချိုအပြစ်မတင်ဘူး။အပြစ်လည်းမဟုတ်ဘူး။သူ့ကိုလည်းမပုတ်ခတ်ဘူး။ဒါပေမဲ့အိုက်ကန်နာမှာဖရားသူ့ကိုဘာလုပ်လိုက်လဲ။ရှော့လိုက်တယ်။တတိရှော့လိုက်တယ်။ကျွန်တော်မှလည်းဖရားသခင်ရှော့ထားတာလေ။အများကြီးရှိမှာ။တင်မှလည်းတချို့ကဏ္ဍတွေမှာဖရားသခင်ကဘာလုပ်ထားမလဲ။ရှော့ထားတာလေ။အများကြီးရှိမှာ။အဲ့ဒါသူ့ရဲ့အကြံစီတော်တိုင်းပဲဖြစ်တယ်။အာမင်။အာမင်။ဟယ်လိုအာမင်။ဆလိုဂျနာကတဲ့အာနေချင်းဟာလေဘုရားအသင်းကိုဘာလုပ်ထားတာလဲ။ရှော့ထားတာ။ဝမ်းမြောက်စွာခံယူဖို့ပဲဖြစ်တယ်။မတက်လာအောင်မတက်လာအောင်ဟုတ်တယ်နော်။ဟာအဲ့ဒါမသိရင်လေလူဟာလေနိုးကြားနေတယ်လို့ထင်ရပြီးလဲနေတာ။အဲ့ဒါပူဆိုးတယ်နော်။
ရသမားအရမူအရမူပြီးတော့မှသူကအာဝိညာဉ်ရတက်တာစံစံဖတ်စုံတောင်းတော့ဖျားကြောင့်တော့ဝေပြီးလဲနေတာသိတာတဲ့ဒါဒီကောင်မလုပ်နိုင်လဲလဲနေတာတချို့ကဖျားကြောင့်တက်ပြီးလူရှင်းမအောင်ဆောင်နေနေလဲနေတာဘယ်ထဲမှာလဲနေတယ်တလားအတွင်းထဲမှာလဲနေတာအဲ့ဒါမသိဘူးသူကသူလဲမှန်းလဲမသိဘူးသူဖျားအောင်တားချစ်တယ်လို့သူကသူထင်တယ်သူဖျားအောင်တားဆက်ကြတယ်လို့သူကသူထင်တယ်သူဖျားမို့တားဆောင်တယ်လို့သူကသူထင်တယ်ဒ
တကြောင်တင်ဟာတင်အတ္တမှာကြုံတွေ့သမျှကဲဒါဆိုအဲ့စာသားလေးကိုကြည့်ရအောင်ကြည့်ပါအတ္တ၌သူကဒီလိုပြောတယ်အတ္တ၌ကြုံတွေ့ရသောအသက်တာ၌ကြုံတွေ့ရသောကောင်းခြင်းဆိုးခြင်ရှင်ဆိုင်ရသောအောင်မြင်ခြင်းကြဆုံးခြင်ဘုံတည်ဘုံတည်ရှိခြင်းသိခါမဲ့အရှက်ရခြင်ချီးမွမ်းခံရခြင်းကဲ့ရဲ့ခံရခြင်အရာအားလုံးတို့သည်ဖျားအလုံးတို့သည်ဖျားအကြံစီတော်တဲ၌သာဖြစ်သည်ဖျားအကြံစီတော်တဲ၌သာဖြစ်သည်မတော်တဆဖြစ်လာခြင်းမဟုတ်ပါထို့ကြောင့်အာနေမှုများကိုလည်းအာနေမှုဆို negative ဘက်ကဟာကိုပြောတာနော်အာနေမှုများကိုလည်းဝမ်းမြောက်စွာခံယူရမည်ဖြစ်သည်ကြဆုံးတဲ့ຢာတွေသိခါကြရတဲ့ຢာတွေအရှက်ရတဲ့ຢာတွေကဲ့ရခံရတဲ့ຢာတွေနော်negative ဘက်ကအရာတွေပေါ့နော်။မောင်မြင်တဲ့အရာတွေ၊ဝမ်းနည်းစရာအရာတွေ။အဲ့ဒီအားနည်းမှုများတွေကိုလည်းဗာလဲ။ဘယ်လိုခံယူရမလဲ။ဟောမြောက်ဘာလို့လဲဆိုအဲ့ဒါဘသူကရှော့ထားတာလဲ။ Okay ဒါနဲ့ပတ်သက်ပြီးပေါ်လူပြောတဲ့စကားကဗာတယ်လေ။ကဲကြည့်အောင်။ဒီမှာလဲ။ Corinth ပထမဆောင်လားဒုတိယဆောင်ဒုတိယဆောင်လားဟဲ့။ဒုတိယဆောင်14 14လား12လားငါယေရှုသည်တင်ဖို့ Okay ပြောကြည့်ပါဦး။နိကောစနစ်အခန်းငယ်၈ခု Okay ကောရိန္သုဒုတိယဆောင်အခန်းကြီးစနစ်အခန်းငယ်၈ခုစပပါအဲ့ဆိုဟာကိုခနာကိုနိုင်အာနေခြင်းအမှုကိုဝမ်းမြောက်သောစိတ်နှင့်ဝါကြွားခြင်းကသာငါခံယူ၏အာနေခြင်းကိုဘယ်လိုခံယူလဲဝမ်းမြောက်စွာခံယူအာနေခြင်းကိုဘယ်လိုခံယူလဲဝမ်းမြောက်စွာခံမလို့ခြင်းလို့ခြင်းပဲယူတာလားဝမ်းမြောက်စွာဆိုတော့ဘယ်လိုကိုယူတာလဲလိုလိုချင်းချင်းကိုမလုပ်တာလဲလက်ခံယူတာဘာကြောင့်လဲအဲ့ဒီအာနေခြင်းကလည်းဘယ်ဘာတိုင်းတက်ရောက်လာတာလဲဖျားရဲ့အကြံစီတော်တိုင်းပဲမလုပ်လာတာလဲ
တဲ့ရကြမလို့ပြောပါကျွန်ုပ်ဒီမတော်ရစဖြစ်လာတော့သူမဟုတ်ပါတင်ရမဖြစ်လာတာမဟုတ်ဘူးလေမဆုံးဖြစ်လာတာမဟုတ်ဘူးเนาะတင်ရရာတော့ဘူးရဲ့ကြံစီတော်ထဲမှာရှိလေတင်ရအယိုးတွေတော့ဘုရားဘာလုပ်ထားလဲရေထွက်ထားတယ်တင်ရရုပ်ရည်ဒီလိုရှိရမယ်တင်ရမိသားစုတင်ရလူမျိုးတင်ရအနွယ်နောက်ဆုံးတင်ရနေရတင်နေရမယ်နေရတင်ရလူမျိုးအရာအားလုံးသင်မွေးရမယ့်ရက်သင်မွေးသိရမယ့်ရက်မမွေးခင်နဲ့မွေးပြီးနဲ့မသိခင်ဆက်ကြတဲ့မှာသင်ကြုံတွေ့ရင်ဆိုင်ကြော်ဖြတ်ရမယ့်ဘဝတက်တာအချိန်ဒီအားလုံးဘသူရဲ့ကျန်စီတော်မှာရှိပြီးသားလဲဟာလေလုယာအရာရာ၌ကျေးဇူးတော်ချီးမွမ်းကြလို့ဆိုအကြောင်းမဲ့ပြောတာမဟုတ်ဘူးအဲ့ဒါကိုသိလာတဲ့ခါမှာချီးမွမ်းနိုင်တယ်လေဟုတ်လားမဟုတ်လားအောင်မြင်တာတွေ့ရင်လဲအော်ဖျားရဲ့ကျန်စီတော်တိုင်းပဲကြာဆုံးသွားတာတွေ့ရင်လဲအော်ဒါလည်းဖျားရဲ့ကျန်စီတော်တိုင်းပဲအဲ့ဒါညှိထွားခြင်းမထွက်လာတော့ကလေးကတားအချက်ရတာတည်သွားတယ်လသားလေးထမို့နှစ်နှစ်သားလေးသုံးနှစ်သားလေးသားလေးတဦးလေးတည်သွားတယ်ခြေကောဝမ်းနေပြီးတော့ယူကျုံမရပဲဖြေမဆက်နိုင်တဲ့လူဖျားကြောင့်တဲ့သုံးနှစ်လောက်ဝေးသွားတဲ့လူတွေ့ဘူးတယ်ဒါပေမဲ့အော်ဒါဟာလေဖျားရဲ့အကျန်စီတော်တိုင်းပဲဆိုရင်ဘာဖြစ်သွားလဲလွတ်ချင်းရတယ်ဘာရလဲလွတ်ချင်းရတယ်အာမင်ဟုတ်ရင်အဲ့ဝန်နေခြင်းနဲ့မဆုံးတော့အဲ့စိတ်ပြည့်ခြင်းနဲ့မဆုံးတော့အညီတွားခြင်းနဲ့မဆုံးတော့အရာအားလုံးကငါအသက်တာမှာကြုံတွေ့ရင်ဆိုင်နေရတာဖခင်ရဲ့အကြံစီတော်တိုင်းပဲလို့အလိုတော်စစ်ကိုရှင်းကလေးမြင်သွားရင်ဘာဖြစ်သွားလဲလူကလူချင်းရလားမရဘူးလားရတယ်ဘာကြောင့်မှမဟုတ်ပါဘူးသင်ရဲ့ချင်းချင်းအမင်္ဂလာကြောင့်လည်းမဟုတ်သင်ဘိုးဘွားချင်းချင်းအမင်္ဂလာကြောင့်လည်းမဟုတ်သင်ဖေမေချင်းချင်းအမင်္ဂလာကြောင့်လည်းမဟုတ်ဘူးသင်အသက်တာထဲမှာဖခင်ကဒီလိုကြုံတွေ့ရမယ်ဆိုတာကိုဘာလို့ပြီးသားလဲအကြံစီတော်ရှိပြီးသားဖြစ်တဲ့အတွက်အဲ့ဒီအရာတွေကိုသင်မလုပ်နေရတာလဲကြုံတွေ့ရင်ဆိုင်နေရတာဖြစ်တယ်အာမင်ဟယ်လိုအာမင်ဒါကြောင့်ထပ်ပြောပါကျွန်ုပ်ဒီဖခင်သခင်ရှေ့၌ဘာတစ်ခုမှမတော်တဆဖြစ်လာတာမဟုတ်ပါဖျားသခင်ဘယ်တော့မှအန်စာတော်မူစကားဟုတ်တဲ့ဖျားသခင်ဘယ်တော့မှပါလဲအန်စာတော်မူစားဟုတ်တဲ့ဂိမ်းပလေးမလုပ်ဘူးတဲ့ဖျားသခင်ကဆိုလိုချင်တာ तू လုပ်နေတဲ့အရာအလုံးကပါရှိလဲရွေချဲရှိတယ်အကြံစီရှိတယ် Okay ကဲဖျားသခင်ရဲ့မြေကြီးပေါ်အကြံစီကိုကျွန်တော်တို့နောက်တစ်ဆင့်ကြည့်အောင်ဟေရှာယ45 18ကိုဖတ်ရအောင်ဧရှေယ45:18 โอเคအားလုံးတွေ့စေခြင်းတွေ့အားလုံးတို့ခဲ့ရဖန်ဆင်းတာကအလကားတက်ဖန်ဆင်းတာဟုတ်ဘာတွေနေဖို့လဲတော်ဝါများနေထိုင်ရင်ဘာလုပ်ထားရလဲအဲ့တော့စက်ကြော်လာနဲ့ဆိုင်တဲ့ဘုရားသခင်အကြံစီတော်ကဖန်ဆင်းခြင်းနဲ့ဆိုင်တဲ့ဘုရားသခင်အကြံစီတော်ကဒီလောကကဘာမြေပြင်ကိုဖန်ဆင်းတာလွတ်လပ်လာဟာ empty ဖြစ်ဖို့ဖန်ဆင်းတာမဟုတ်ဘူးတော်ဝါတွေနေဖို့တာဘာလုပ်ထားရလဲဖန်ဆင်းထားတာဒါဆိုရင်ကျွန်တော်နေထိုင်ရတဲ့အရာကလည်းဘသူရဲ့အကြံစီတော်တိုင်းမဲ့နေထိုင်ရတာလဲဘုရားရဲ့အကြံစီတော်တိုင်းမဲ့ဘာလုပ်ရတာလဲနေထိုင်ရတာကိုရွေးချယ်လို့ရတာမဟုတ်ဘူးကိုရွေးချယ်လို့ရလားမရဘူးတော့ရွေးချယ်လို့ရမယ်ဆိုကျွန်တော်အမေရိကန်နိုင်ငံသားဖြစ်ချင်တာပေါ့မွေးကလေးရမလားမွေးကလေးရဦးဲဆိုကလေးရအမေရိကန်ကလေးပဲဖြစ်ချင်တာဒါပေမဲ့လူတွေပြောတယ်လူဖြစ်ချို့မနဲ့ဘူးကွာလူဖြစ်ရှုံးနေဆိုတော့ဗမာပြည်သားဖြစ်လာတာပဲတတ်နိုင်မှာမဟုတ်ဘူးလားဘာကြောင့်လဲဖခင်ကမင်းဗမာပြည်ဒီနေရာမှာဘာလို့လိုက်လဲ
မွေးလိုက်ကွာအဲ့နေအဲ့ရဲ့လို့ထားပြလိုက်တော့မဖြစ်လာရတာပဲလေမွေးလာရတာဖွားချိန်ရောက်လာတဲ့အခါမှာအဘယ်သို့သောမိခင်ကသားကိုထိန်းချုပ်ထားလို့ရမလဲမရဘူးဘာလို့ရတာပဲလေမွေးထုတ်ရတာပဲဟုတ်လားမဟုတ်ဘူးလားဟေးအဲ့ဒါအလုံးပါဘုသူ့ရဲ့လက်ထဲမှာလဲဆိုရင်ဖျားလက်ထဲမှာညီကိုကျွန်တော်ပြောပါမယ်တေချာနားတော့မှာဒါဒီကျွန်တော်ဘာလို့ထတလဲလဲပြောနေရလဲဆိုတော့ဖျားအကြံစီတော့တင့်မှာထားတဲ့အကြံစီတော့ကိုတင်တိလာလေတိလာလေတိလာလေဝင်ခံခြင်းဖြစ်လာလေဖြစ်လာလေဖြစ်လာလေအသက်တာကလွတ်မြောက်လာလေဖြစ်လာအမေအမေအနာရောဂါဖြစ်လို့လဲစိတ်မပြတ်တော့ဘူးနော်အခက်ခဲဒုက္ခပြဿနာကြုံတွေ့လို့လဲစိတ်မညစ်တော့ဘူးနော်ဟာအဆင်ပြေအောင်မြင်ချုံးမွေးလို့လဲငါလှုပ်လို့ဖြစ်တယ်လို့ဘာလဲမာနာမရှိတော့ဘူးဘာလို့လဲဆိုအေးအရာအလုံးကိုဘယ်သူကလှုပ်နေတယ်လဲဖျားကလှုပ်နေတယ်လို့ဘာလဲကျွန်တော်တို့အကြံစီတော်သိပြီးဝင်ခံလာတဲ့ခါမှာဩဒါကငါမှားလို့လည်းမဟုတ်ပါဘူးဒီလိုဖြစ်လို့ဘုရားအကြံစီတော်ဒါကငါတော်လုံးလို့လည်းမဟုတ်ပါဘူးဒီလိုဖြစ်လာတာဘုရားရဲ့အကြံစီတော်ဆိုတာအဲ့ဒီထက်မှသွားတော်တာအဲ့ဒါလွတ်မြောက်ခြင်းဖြစ်လာတယ်အာမင်အာမင်ဘုရားကကျွန်တော်တို့ကိုသူနဲ့အတူ relationship ဖြစ်စေချင်တာသူနဲ့အတူတိုက်ရိုက်ဆက်သွယ်စေချင်တာဆက်ဆံစေချင်တာဘာလို့ဆိုအဲ့ဒီမှာအကြံစီတော်တွေကိုသိလာမယ်အကျဉ်းစီတွေတည်လာတဲ့ခါမှာလူကဖျားထားတဲ့အတိုင်းပဲဗါလဲလွတ်ချင်းကိုရလာမယ်မဟုတ်ဘူးဆိုရင်ကျွန်တော်တို့အကုန်ချီနှောင်ခြင်းနေပဲနော်ကျွန်တော်ပြောမယ်သင်ဖတ်နေတဲ့ကျမ်းစာလည်းသင်ကိုဘာလို့လဲချီနှောင်တာပဲသင်လိုက်နေတဲ့တရားလည်းသင်ကိုဘာလို့လဲချီနှောင်တာပဲသင်ခံယူနေတဲ့ဩဝါဒလည်းသင်ကိုဘာလို့လဲချီနှောင်တာပဲအဆုံးမှာကြည့်ရင်နောက်ဆုံးသင်ဩတပါသင်ကိုချီနှောင်တယ်လက်ဆိုပါဘုရားသခင်သားတော်ယေရှုခရစ်အသွေးတော်သည်ငါတို့အပြည့်တဝက်ကိုဘယ်လောက်လဲဘယ်လောက်ကိုလဲရှိသမျှကိုစေကြတော်မူ၏အဲ့တော့ယေရှုခရစ်ရဲ့သွေးတော်အပြည့်ရှိသမျှဘာလို့ပြီးပြီလဲဒါပေမဲ့တက်အော်တပါအောင်တင့်ကိုချီနှောင်တယ်ဟာမနေ့ကဟိုးဥစားလေးဖះမကြိုက်တယ်အဲ့ဒါငါလှုပ်လိုက်တာငါတော့အပြည့်ရှိသွားပြီနောက်တရကျတော့ဘာလို့လဲအေးဟိုတယောက်ကိုဆဲလိုက်မိပြန်ပြီဟီငါတော့ဘာလို့သွားပြီလဲအပြည့်ရှိသွားပြီနခုဟုတ်တပါကကိုယ်ပြန်ပြန်ပြီးပြလောက်နေလေခြေနှောင်း3ခု4ခု5ခု6ခုပွဲတော်မှာစားရသေးဘူးအလှရမရောက်သေးဘူးတလားမပြည့်သေးဘူးဟာ14 5ခုလောက်ကျတော့ဘာဖြစ်သွားလဲကြောက်လာကိုယ့်အကူကိုယ့်အကူကြောက်လာအကြောက်တရားဝင်လာဘုရားသခင်တည့်ရနေပြမားတယ်ပြမတိပဲနဲ့ပြမားတယ်ပြဒီပြဒီပြဟိုပြဒီပြအားလုံးလည်းဖြစ်လို့ဖြစ်ရှင်ပေးသနာတော့မူပါဝင်ရှာတောင်းပန်ပြီးရင်လည်းမဟုတ်သေးဘူးအတော့ပါမကြည့်သေးဘူးကြာလာကြာလာကြာလာအမလီငါကောင်းဝင်နိုင်ငံမှာရောက်ပါမလားကယ်တင်ခြင်းမှာပျောက်သွားဟုတ်လားကယ်တင်ခြင်းမှာဘာလို့သွားလဲခြင်အောင်ခြင်းနေကြည့်ကြည့်ပဲကိုအတော့ပါလည်းကိုဘာပြန်လို့လဲခြင်အောင်တယ်ပညာတရားလည်းခြင်အောင်တယ်ဩဝါဒလည်းခြင်အောင်ဆရာရဲ့ဩဝါဒဟိုလူတရားရဲ့ဩဝါဒအသင်းဖွဲ့ရဲ့ဩဝါဒကျမ်းစာရဲ့ဩဝါဒချင်အောင်ခြင်းတွေဖြစ်လာတာ။ဘာကြောင့်လဲ?ရေရိုးလေးပဲ။ဒီအရာတွေဘာကြောင့်ဖြစ်လာတာလဲဆိုတာမသိရင်အရာအလုံးကကိုယ့်ကိုဘာလုပ်ထားတာလဲ?ချင်အောင်ထားတာ။အာမင်းတို့မိသားစုကဒီလိုဖြစ်တာဖြစ်မှာပေါ့။ငွေချင်းနဲ့ပတ်သက်ပြီးတော့ဒီလိုဖြစ်မှာပေါ့။အိမ်တော်နဲ့ပတ်သက်ပြီးဒီလိုဖြစ်တာဖြစ်မှာပေါ့။ကျမရင်းနဲ့ပတ်သက်ပြီးဒီလိုဖြစ်ဖြစ်မှာပေါ့။ဘိုးဘေးတွေရဲ့ချိန်ချင်းရှိတယ်။ချိန်ချင်းဖြတ်ရမယ်ဖြစ်လာအောင်။ဘာကြောင့်ဒါကြောင့်ဒီတော့တွင်အစင်ကုန်မပြေဘူးအဲ့ကုန်းနဲ့ဖောက်ောက်တယ်အဲ့ပေါင်းနဲ့ဖောက်ောက်တယ်လို့ပဲမရတာမဟုတ်ရတယ်ဘာမှမတီးမြဲအေးဖြစ်မှာပေါ့မင်းဆယ်ဘုရဘခူးတုံးမိတယ်တနေဟိုအကြောင်းဒါကြောင့်ဖြစ်လာဟုတ်လားမဟုတ်လားဘာဖြစ်လို့ခဏခဏဖြားနေတာလဲမင်းဒီတော့တွင်ကွာတလားမှာဟာသုံးပတ်လောက်ကဖြားပဲဖြားနေဘယ်လိုဖြစ်ဖြားတာသိမမှန်ဘူးထင်တယ်ဖြားနေမှန်ဘူးထင်တယ်ဖြားကဆုံးပါတယ်ထင်တယ်ဘာမှမင်းအစင်မပြေတာပါလို့လို့အစမပြေဘူးဖြစ်နေတယ်။ဖះဆုံးမှလည်းထင်းနေ။ဘာတွေကြီးကြီးပဲလဲ။ချီနှောင်ချင်းနေကြီးကြီးပဲ။မဟုတ်ပါဘူးညီကို။အခုကျွန်တော်တို့လိလာသွားတော့နှုတ်ကပတော့ခံယူသွားတော့ဖြစ်လာသမျှအရာလုံးကဘုသူ့ရဲ့အကြံစီတော်တိုင်းလဲ။ဟယ်လိုအာမင်။ဖះအကြံစီတော်ထဲမှာပဲရှိလားမရှိဘူးလား။ဟိုဟာကြောင့်ဒါကြောင့်ဟိုလူကြောင့်ဒီလူကြောင့်ဟိုချိန်ချင်းကြောင့်ဒီပလတ်စတစ်ချင်းကြောင့်ဘာလဲ။မဟုတ်ပါဘူး။ဟုတ်လားမဟုတ်လား။ဟယ်လိုဟုတ်လားမဟုတ်လား။မဟုတ်ပါဘူးအဲ့ဒါကြောင့်ဘယ်ဘာဖြစ်မဲ့ဖြစ်လာတာလဲ။ကြုံတွေ့ရင်ဆိုင်ပြီးကြော်ဖြတ်နေရတဲ့အရာတွေကဘာလဲ?ဖျားရဲ့အကျံစီတော်တဲမှာပဲရှိတယ်။အ
အဲ့ဒါကိုတင်တိလာလေးတိလာလေးတိလာလေးအဲ့ဒီရာကိုတင်ဝင်ခံခြင်းရောက်လာလေးရောက်လာလေးရောက်လာလေးအတွင်းမှာလေအလိုလိုတိုးပွားလာတယ်နော်ကျေးဇူးတရားအလိုလိုဒါတင်ကိုကိုကိုသတိမထားမိဘူးအဲ့ဒါတွေကိုဝင်ခံခြင်းဖြစ်လာလေးတင်ဟာလွန်ပြလာလေးလေးဖြစ်တယ်အာမင်အာမင်ခံယူချက်မမားနဲ့နော်ကျွန်တော်ဝင်ငါချက်မမားဘူးကျွန်တော်ဝင်ငါတာကျွန်တော်တမန်တော်အမှန်ပဲဝင်ငါတာခင်ဗျာခံယူချက်မမားနဲ့အဲ့
ဒါဆိုတော့ဘာပြပြေးခြိုက်တာလို့တော့မယ်အဲ့ဒါတကယ်ဟိုဟိုဟိုပျက်စီးခြင်းလမ်းကိုရောက်သွားပြီလားကိုခြိုက်တာလုံနေတာတော့မဟုတ်ဘူးဘုရားရဲ့အကြံစီတော်ကိုတိကျွမ်းခြင်းနဲ့ဝန်ခံပြီးသွားနေတယ်ဒါပေမဲ့အသက်တာတစ်ခါတစ်ခါမှခြိုက်တာတွေကိုဖြစ်နေတယ်သူဟာသူနော်အဲ့ဒါကဘယ်ထဲမှာဖြစ်နေတာလဲဘုရားရဲ့အကြံစီတော်ထဲမှာဖြစ်နေတယ်တောင်းမြင်ဖို့လို့ယောဘအပေါ်မှာစာတန်လာစုံစမ်းတာဘု து ကြံစီတော်လဲကလေးဆရာောက်တရားထဲသိသွားဘု து ကြံစီတော်လဲခြုံစပါးတွေလဲခွက်တွေအကုန်မီးလောင်သွားတာဘု து ကြံစီတော်လဲတူနွမ်းကြီးအားလုံးတွေအကုန်ပါသွားတာဘု து ကြံစီတော်လဲကျော်ရောက်ကြောင်းဝိမာတွေအားလုံးသူများဖမ်းဆီးခေါ်ဆောင်သွားတယ်ကျွန်တော်ကြံကြံဖမ်းမှာသတင်းပြောမယ့်လူတယောက်တော့လွတ်တယ်နော်လာလာပြောသေးတယ်အဲ့လူတယောက်တယောက်ကလားအဲ့ဒါတွေကဘု து ကြံစီတော်လဲနောက်ဆုံးပြောတော့မယ်သူ့ကောင်းကနေခြေပွားတွေတကော်လုံးရာနာအနာစိမ့်ပေါက်တာဘု து ကြံစီတော်ပဲလေဟာလေလုယာဖျားကြံစီတော့ပဲနော်ယောဘမှားလို့မဟုတ်ဘူးနော်အဲ့ဒါမသိဘူးလာတာတငယ်ချင်းလေးယောက်ကထိုင်တော့အာဒီကောင်လေးရှော့ဖြစ်သွားတာလေလေးယောက်လာတာနော်သုံးယောက်ကစကားပြောတာနောက်ဆုံးအေးလူကမပြောဘူးအငယ်ဆုံးအသာလေးနေတာရှော့ဖြစ်သွားဒီကောင်လေးသိတယ်ယောဘဘယ်လိုလူလဲဆိုတော့ကောင်းသိတယ်လေအခုကကြီးသူတို့တွေ့တာလုံးဝဆန့်ကျင်ပဲချီတရင်လဲကြားပြီးပြီးသာသမီဆယောက်တနေတယ်မုံလိုက်နဲ့ပါသွားပြီးသေတယ်ခြုံစပါးတွေလက်ခွက်တွေအကုန်လုံးမီးလောင်ပြီးကုန်တယ်ဟာသုံးတော်မြေတိရစ္ဆာန်တွေအားလုံးဓမြတိုက်ပြီးတော့ရန်သူတိုက်ပြီးတော့ပါသွားတယ်ဘာညာဆိုတော့ဟာဒီကောင်ကလည်းအကုသူလောက်တာဗောဟုတ်လားဒီကောင်ကချိန်ချင်းတုံကြီးပေါ့ဒါကြောင့်မလို့ဖះဆုံးမာတာပေါ့လာပြီးတော့မှဩပြောတော့တယ်ယောဘအမကြီးယောဘကလည်းပြောမဟုတ်ဘူးငါအားရလုံးလို့မဟုတ်ဘူးငါကဖះကောငါဘလို့လဲမသိဘူးဘာမှပြောရဲနဲ့နောက်ဆုံးကျယောဘဖះတဲ့ဖြောက်မဲ့တဲ့ပုံစံနေမှာပြောတော့တယ်သူအကုန်လုံးငါအပြုံမအောင်ငါအိမ်တကောင်းဝရဲ့ပဒင်းကျွဲ့ချားရတာမှချောင်းမကြည့်ဘူးတဲ့နော်လုံးဝတရှင်းစင်ကြယ်တယ်တဲ့အဲ့လောက်ထီအောင်တော့မှဘာလုပ်လဲတကားရော့ဆိုအပြုံမဖြတ်သွားတာကွာအိမ်ရှင်းရနေပြီတော့မလားပေါ်တယ်မကြည့်ဘူးပေါ်တကားလေးရှိတယ်မလားအဲ့တကားဟိုဟာလေးဟာလေးဆိုပတ်တာနဲ့လေအေးအဲ့အပေါက်လေးတွေကနေတော့ငါချောင်းမကြည့်ဘူးတဲ့သူကနော်ဆိုတော့ဖျားတဲ့ဖြောက်မတ်တဲ့ပုံစံတွေနောက်ဆုံးပြောပလိုက်တော့တာအဲ့တော့ဟိုလူတွေ၃ယောက်ပြောတာလဲယောဘအပြစ်လို့လို့ဒီလိုဖြစ်ရတယ်ယောဘပြန်ပြောတာလဲမဟုတ်ဘူးငါဖြောက်မတ်တယ်နော်ဆိုတော့ဟိုလိုဖြစ်လို့နောက်ဆုံးမှာတော့ तू ကပါယုံချင်းနေဖြစ်ကုန်တယ်ဟိုကကြောင့်ဒါကြောင့်နေဖြစ်လာတယ်မလို့ညော့တော့ဘူးလေမလို့တပြောက်တော့ဘူးတော့ချီနှောင်ချီနှောင်ချီနှောင်အဆုံးကြမှာအီလီဟူကစကားတခွန်းစပြောတော့တယ်ကဲမင်းတို့ကအသက်ကြီးတဲ့သူဆိုမင်းတို့အရင်ပြောပါဆိုပြီးတော့ငါစောင့်နေတာတဲ့နော်အဲ့တော့လေမင်းတို့သုံးရလဲအခုမနိုင်တော့ဘူးမလားတဲ့မင်းတို့မင်းစကားရောပါလေမင်းတို့ရှေ့မှာစကားတွေကိုပုံထားပြီမလားတဲ့မင်းတို့ပြန်မချေနိုင်တော့ဘူးမလားတဲ့ငါပြောမယ်တဲ့ငါအသက်ငယ်ဆုံးမလို့ဘာမှမပြောဘဲနားထောင်နေတာတဲ့လိုက်ဆိုပါရောပါကိုနှိမ့်ချတော်သူကဤအမှုများနေတွေးကြုံရင်ဆိုင်စေတော်သူကလူမဟုတ်ဖျားသခင်ဖြစ်တည်းฮาเลลูยาဒီကောင်ပြောတာတော့တစ်ချက်တည်းပေါ်ပလိုက်တာเนาะအဲ့ဒါယောဘဝတ္ထုပါကဲជីជីဖတ်ရအောင်ဘယ်လောက်လဲအီလီဟုပြောတဲ့စကားခဏပဲဆရာကျန်စောက်ခဏပဲဟမ်နဆနေမို့နဆနေမှာတော့သူတို့ပြောလို့ကောင်းတော့မရှိသေးတယ်โอเคยาเลยเนาะ32 33 32 33เอลีว่า32ก็ซะပြောတာ32ติก็နေซะပြောတာ32 33แกဖတ်ကြည့်အောင်
တင်တို့ဆိုစရာအကြောင်းမရှိယောဘကိုနှိမ်ချတော်သူပါရိုးရိုးလေးပဲယောဘဒီအမှုရာတွေတွေ့ရတာဘာကြောင့်မဟုတ်ဘူးလဲလူကြောင့်မဟုတ်ဘူးသူ့ကြောင့်လဲမဟုတ်ဘူးဘသူကတွေ့စေတာလဲဖျားတွေ့စေတာယောဘကိုနှိမ်ချတော်သူကလူမဟုတ်ဖျားသခင်ပဲဒီကဲတော့ယောဘမှားလို့အဲ့ဒါစီစဉ်နေပြုတ်တာလဲမဟုတ်ပါဘူးဘသူအကြံစီတော်မဲ့တိုင်မဲ့တက်ရောက်လာတာလဲဖျားအကြံစီတော်တိုင်မဲ့တက်ရောက်လာကျွန်တော်တို့ကယောဘဝတ္ထုကိုဆန်လန်ရဲ့အာရှင်းသားလေးမှာဖတ်ရလို့နော်တကယ်တော့ယောဘဝတ္ထုကကဘာဦးကျမ်းအဖြစ်ဖြစ်ကဘာဦးကာလအဖြစ်ဖြစ်အဲ့ဒါဓမ္မရာဆိုရင်ဘာဒီမလာသေးဘူးတကယ်ဆိုရင်နော်ဘုရားသူကြီးတွေဘာသာမလေးမလာသေးဘူးကျမ်းစာပညာရှင်တွေရဲ့ဆိုရဆိုရတာကအာဗြဟံတို့ဘာတို့တော့မှမပေါ်သေးဘူးမောရှေတို့တော့မှနော်အစမှာတည်းကသူတို့ဘုရားကိုသိတဲ့သူတွေကဘာဦးကျမ်းအဖြစ်ဖြစ်ဖြစ်တယ်အလင်္ကာကျမ်းသူကအလင်္ကာကျမ်းအဲ့တော့ဒါပေမဲ့အချိန်ကာလကိုကြည့်ရင်ကဘာဦးချိန်ကာလယောဘအလင်္ကာကျမ်းမှန်တယ်ကျမ်းအမျိုးအစားထဲမှာအလင်္ကာကျမ်းအဲ့လိုမျိုးပြောကြတာပေါ့နော်ကျမ်းစာပညာရှင်တွေကဆိုတော့အစာကြီးတဲ့ကဖခင်ကဘာလို့ပြီးပြီလဲလူတွေကိုပုံပမာဘာလို့ပြီးပြီလဲပြပြီးပြီသင်မှားလို့ဖြစ်တာမဟုတ်လို့သင်ကောင်းလို့လည်းအောင်မြင်တာမဟုတ်ပါဘူးသင်အောင်မြင်စေတာဘာလို့လဲဟယ်လိုပြောပါအောင်မြင်စေတာဘာလို့လဲဘုရားအကျံစီတော်ထဲမှာလဲသင်ဆုံးရှုံးမှုတွေကြုံတွေ့ရတာလဲဘုရားရဲ့အကျံစီတော်ထဲမှာပဲအဲ့အလိုတော်စစ်ကိုသိရင်လွတ်ချင်းရတယ်ဟာလေလုယာလွတ်ချင်းရတယ်နော်မဟုတ်ရင်တော့ကျွန်တော်ခြာလက်ပတ်ရမ်းနေအောင်ပါပဲဒါဆိုရင်တစ်ခုရှိတယ်တစ်ခုကြည့်အောင်ဒီခွက်တစ်ခုဟာကြည့်ပါဒီဖန်ခွက်ဟာဒီဖန်ခွက်ဖြစ်လာဖို့အတွက်ဒီဖန်ခွက်ဒီပုံစံဒီမှာသူကမဲပန်းလေးတွေတောင်ကတ်ထားသေးရဲ့နော်ဒီဇိုင်းလေးနဲ့ဆိုဖန်ခွက်ဒီဟာဖြစ်လာဖို့အတွက်ဘယ်လိုလျောက်ဖြစ်လာမလားဘာရှိရလဲလို့ရလေဖန်တီးရလို့ရှိလားမရှိဘူးလားโอเคအဲ့ဒီမှာလဲ तू ကဘာလို့လဲဆိုရင်ဖန်သားဖြစ်ဖို့လို့လေဘာဖြစ်ဖို့လို့လဲဒီခွက်ကဖန်ခွက်ဖြစ်လာဖို့သူ့ရဲ့အသားကဘာသားဖြစ်ဖို့လို့လဲဟိုးပူတာဝကနေပြီးတော့မှကျွန်တော်တို့ရှိတယ်လေဟိုဝါလေးတွေကိုလေဝစစ်လေးနဲ့အဲ့ခွက်ကတော်တော်ကောင်းလာနော်ဝါလေးနဲ့ဝစစ်ဟိုကခွက်ကလေးတွေရှိတယ်နော်ပမာကြီးမှာဆိုတော့အဲ့ဝစစ်ကဖန်ခွက်လှုပ်လို့ရမလားမရဘူးနော်ဝစစ်ကဖန်ခွက်လှုပ်လို့မရဘူးဖန်ခွက်ဖြစ်ဖို့ကဘာသာဖြစ်ရမလဲဒီလိုပဲဖျားကတင့်ကိုလူတယောက်အနေနဲ့တက်ရှင်ဖို့အတွက်ဘာဖြစ်ခိုင်းတာလဲလူဖြစ်ခိုင်းတာလားနော်ဒါပဲဒါပဲအဲ့တော့ဒီဖန်ခွက်ကဖန်သားဖြစ်ပြီးအဲ့ဖန်သားကိုပြုတ်လုတဲ့အခါမှာဒီဖန်ခွက်ပုံတံဖြစ်လာဖို့ဝိုင်းဝန်းပြုစုရတဲ့လှုပ်ရတဲ့အချိန်တွေရှိလားမရှိဘူးလားဟယ်လိုအချိန်ကားတွေရှိလားမရှိဘူးလားအဖြစ်ပြက်တွေရှိလားမရှိဘူးလားပုံစံသွင်းရတဲ့အရာတွေရှိလားမရှိဘူးလားအဲ့ဒါတွေကဘသူရဲ့အကြံတိုင်းပဲဖြစ်လာတာလေပြုတ်လုတဲ့သူဖန်တီးတဲ့သူရဲ့အကြံတိုင်းပဲမလုပ်လာလဲဖြစ်လာဒီလိုပဲတင့်ဒီဖန်ခွက်ဖြစ်လာဖို့တော့ဒီလိုလှလှပပလေးလားဒီလိုကတ်ဖို့အတွက်အဲ့မှာဒါမျိုးလေးဒီလိုလှုပ်လိုက်မယ်ကွာအဲ့ဒီအချိန်တွေလားအပူပေးဖို့အေးဒီဖန်ခွက်ကိုပထမဖန်ရေးကြိုတာအပူချိန်ကဘယ်လောက်ရှိရမလဲကြိုပြီးသားပုံစံလောင်းပြီးသားအေးဘယ်လောက်ရှိတဲ့အခါမှာအထက်ထဲမှာထားရမလဲနောက်ဘလို့ဝါလုတ်ရမလဲပါညာဆိုတော့အားလုံးဘာလုပ်ပြီးသားလဲအောက်ကဒီဖန်ခွက်ရဲ့ဖင်ဒီအောက်ခြေကနော်ဟိုအပေါ်ကတော့ဟိုအပေါက်လာနေဖြစ်တယ်ဒီရောက်မှာတော့အထူဖန်သားအထူကိုပြန်ပြီးတော့မလုပ်ရမလဲဖန်သားလုပ်ရမလဲဆိုသူရဲ့အခြေအနေတွေရှိလားမရှိဘူးလားပြုတ်လုတ်ချက်တွေလုတ်ချက်တွေရှိလားမရှိဘူးလားအဲ့ဒါတွေကဘုသူအကျံစီတော်တိုင်းပဲလေပြုတ်လုတ်တဲ့လူဖန်ခွက်ကိုဖန်တီးတဲ့လူရဲ့ပါလေအကျံစီတိုင်းအိုင်ဒီယာတိုင်းထွက်လာလားမထွက်လာဘူးလားထွက်လာနော်ဟုတ်ပြီနော်ကျွန်တော်တို့ကိုလည်းဒီတိုင်းပဲလောကထဲမှာမင်းဘဝမင်းအသက်တာဟာဒီတိုင်းဒီခွေမှာဒါတွေတွေ့ရမယ်ဒီခွေမှာတော့ဒါတွေတွေ့ရမယ်ဒီနေရာမှာတော့ဒါတွေကိုရင်ဆိုင်ရမယ်ကြော်ဖြတ်ရမယ်ဒီနေရာမှာတော့ဒီလိုကြုံတွေ့ရမယ်ဆိုတာကိုအားလုံးအချိန်နဲ့အချိန်ခံနဲ့ပြုတ်လုတဲ့အရာအားလုံးကိုဘုရားကဘာလုပ်ပြီးသားလဲအကြံစီတော့ရှိပြီးသားအဲ့ဒီအသက်အရွယ်အဲ့ဒီခွေအဲ့ဒီနေရာအဲ့ဒီအတွေ့အကြုံရောက်တဲ့အခါဘုရားအဲ့ဒါလေးတွေကိုဘာလုပ်တာလဲသင်ကိုဘာလုပ်တာလဲပေးတွေ့တာပေးတွေ့တာတွေ့စားစေတာဟုတ်တော့နော်တွေ့စားစေတာပေးတွေ့တာဒီလူနဲ့တွေ့တယ်
မဟုတ်ရင်လွဲသွားအောင်တော့မဟုတ်ရင်ဘာဖြစ်သွားအောင်လဲလွဲသွားအောင်အဲ့ဒီမှာကျွန်တော်တို့စံထားတွေကအဲ့ဒါပြဿနာသားပဲပြောပြလာလားလာပြီဒီကိစ္စတစ်ခုကိုတွေ့ဒီလူနဲ့ကြုံတွေ့စံထားအဖြစ်ဖြစ်ချင်တယ်ရချင်တယ်လုပ်ချင်တယ်စံထားအဖြစ်ဆွဲလန်းဆွဲလန်းဆွဲလန်းတက်မဲ့တက်မဲ့ဒါပေမဲ့ဖះအကျင့်စီမဟုတ်တဲ့အတွက်ဘာဖြစ်သွားလဲလွဲချုံမှုဖြစ်လားမဖြစ်ဘူးလား အဲ့ဒီမှာလူကကြေကွဲတာတွေဖြစ်လာတယ်။နှလုံးကွဲတာတွေဖြစ်လာတယ်။အသေးကွဲတာတွေဖြစ်လာတယ်။လောဘတွေဖြစ်လာတယ်။ဒေါသတွေဖြစ်လာတယ်။ရှင်မှုရေးရနဲ့ပတ်သက်ရင်အိမ်တော်မှုနဲ့ပတ်သက်ရင်နှလုံးသားရေးရနဲ့ပတ်သက်ရင်ကြေကွဲတာဝမ်းနည်းတာပူဆွေးတာအသေးကွဲတာနှလုံးကွဲတာစိတ်နာတာဖြစ်လာတယ်။စီးပွားရေးနဲ့ပတ်သက်ရင်မနာလိုတာမုန်းတီးတာချုံနောင်မိတာလောဘဒေါသဖြစ်လာတယ်။ပညာနဲ့
သိမိတ်ဆွေတွေကအကြောင်းသူလေးတယောက်ရှိတယ်။အော်ရန်ကုန်မြို့မှာကောင်းဖေးဆိုတဲ့ကျူရှင်ကိုအမေကဘာအလုပ်မှမလုပ်ဘဲနဲ့တစ်နေ့လုံးလိုက်ထား။လိုက်ထား။ဆရာမတွေကမှန်းပေးတာအနည်းဆုံးကုန်တူလေးခုပါမယ်။အနည်းဆုံး။သူကိုယ်တိုင်လည်းသူ့ဟာသူ confident အပြည့်ရှိတယ်လို့ပဲ။နော်။ရကြတယ်။စာလည်းတကယ်ကြိုးစားစာပြီးရင်စာစာပြီးရင်စာသမင်းစားလည်းစာအုပ်ကိုဒီလိုဖတ်ရင်လည်းသမင်းစားတယ်။နော်။အဲ့တော့ဒီအောင်ဆိုတော့အာပုံကြီးကျရေချိုကန်ထဲမှာတောင်မှအဲစာတစာပိုက်အတိုလေးတွေကိုနော်ဟိုပလတ်စတစ်လောင်းပြီးတော့မှချိတ်ထားတယ်ဆိုပဲအဲ့လိုမျိုးတွေနဲ့ကျွန်တော်လုပ်တယ်ဆိုပဲခြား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 ဆောင်းဝဲဖြေးအောင်စင်းလက်ထွက်ကဂုံတူတလုံးမှမပါဘူးအာတလုံးတိောက်ဖြေးနိုင်ထားတယ်တော်ထားတယ်ဂုံတူတလုံးမှမပါရင်တော့အမတ်တရားကောင်းတတ်တယ်အမတ်ပေါင်းနေဆိုအမတ်ပေါင်းသွားယူအမတ်ပေါင်းနေရတဲ့ချိန်ချာအမတ်ပေါင်းသွားပြီအခုမေဂျာရှောက်တော့အီကိုတောင်မယောင်ရိုးရိုးဘော့တတီပဲတက်ရတာစကားတခုမှမပြောတော့ဘူးအိမ်ထဲမှာပဲနေတယ်အိမ်တွင်းထဲမှာအိမ်ခန်းထဲမှာပဲနေတယ်ဘယ်သူမှလည်းအတွေ့မခံစကားလည်းမပြောခောက်တယ်လို့ဖြစ်သွားခောက်တယ်လို့ဖြစ်သွားအငုတ်စိတ်ဖြစ်သွား inferior ဖြစ်သွားတကယ်တော့ဒီကဏ္ဍဒီပုံစံဒီအမူအရာလည်းဘယ်သူပြေးတွေ့တာလဲဖះတွေ့ကြုံစေတာဟုတ်လားမဟုတ်ဘူးလားအဲ့ဒါမရမရမရတဲ့အခါမှာသူရဲ့ရှိမှန်းချက်သူရဲ့ပန်းတိုင်းသူရဲ့ရည်ရချက်သူရဲ့အိမ်မဲသူရဲ့ယူပါရုံအကောင့်တဲ့မပေါ်တဲ့အတွက်ဘာဖြစ်သွားပြီလဲဝမ်းနဲ့ပူဆွေးမှုနဲ့ဘာလဲစိတ်ဓာတ်ကြမှုပဲဖြစ်သွားစိတ်ကြဘယ်သူမှစကားမပြောချင်တော့တကယ်ဖြစ်တာတော့ဇလန်းထွန်ပြောတာမဟုတ်ဘူးအင်္ဂလိပ်တကယ်ဖြစ်ဖျားလုံနေတယ်ဖျားအကြံစီတော်တိုင်းဖြစ်လာတယ်လို့မသိရင်ဘာမရဘူးလေလွတ်ချင်းမရအဲ့တော့ပြောချင်လို့ကျွန်တော်အဓိကဒီဥစ္စာပြောနေတာလွတ်ချင်းမရ။ဩအရာလုံးကဘုရားရဲ့ကြံစီတော်တိုင်းပါပဲလေဆိုရင်မဖြစ်လာလေ။အထက်မှာလွတ်ချင်းရတာ။အမေအမေသင်ဒီရောက်လာတာမတော်ဆရောက်လာတာမဟုတ်ဘူး။ဆက်ထွက်မြတ်တဲ့ချင်းတစ်ပုဒ်ရှိတယ်ဟာလား။လောကကြီးမှာသင်ဟာတော်ဆဖြစ်လာတာမဟုတ်ပါဘူး။ဟာလေ။ကင်ကြင်ချင်းရဘူးအဲဒါတော့သူကကင်ကြင်နဲ့ပတ်သက်ပြီးဆက်ထားတာပါအဲ့ဘရပါဒီနေရာကိုရောက်လာတာလေမဟုတ်ပါဆက်ရှင်တဲ့ဘုရားကိုဒီလိုဒီလိုပါပဲအဲ့ရနေတောက်လျှောက်သွားတော့တာဒီသင်တွဲကြုံရင်ဆိုင်နေတဲ့အရာတွေအလုံးဟာအလိုလျောက်ပတော်စာဖြစ်လာတာမဟုတ်ဘူးဘုရားရဲ့အကြံစီတော်ကိုဘာလို့ဖို့လဲသင်ဘာလို့ဖို့လဲပြေဆုံးစေဖို့တိဖို့အတွက်ဖြစ်တယ်အဲ့ဒီမှာပြဿနာဖြစ်စေတာကကိုယ်စန္ဒတွေတအားများနေရင်ကိုယ့်ရဲ့ယူပါယုံယူရွက်ချက်ပန်းနိုင်နေတဲ့ self center ကိုဘဟုပြူတာတွေကတွန်းမိုးနေရင်အဲ့ဒီနှစ်ခုကပฏิပခဖြစ်တော်တာပဲဒီစန္ဒတော့နော်သင်တက်တာမှာပြဿနာဘာကြောင့်ဖြစ်လဲဖျားရဲ့အကြံစီတော်တစ်ဖက်ကရှိလားမရှိဘူးလားဖျားလုံနေတဲ့အရာတစ်ဖက်ကရှိလားမရှိဘူးလားဒါပေမဲ့သင်လှုပ်ခြင်းဖြစ်ခြင်းရခြင်းတဲ့ဟာတွေကလည်းများနေလားမများနေဘူးလားအဲ့ဒါတွေကကြုံကြိုက်တိုက်ဆိုင်အဲ့ဒါတွေဘယ်တော့မှမညီမှာမဟုတ်နော်ဘယ်တော့မှညီမှာမဟုတ်ဖခင်ကသူ့ပညာနဲ့သူ့အကြံဉာဏ်နဲ့သူ့ခေါင်းနဲ့တင့်ကိုအကြံဉာဏ်ထားတာဖခင်ခေါင်းကိုတင့်ဘယ်တော့မှလိုက်မမီဘူးသဘောပေါက်လားဒါပေမဲ့ခက်တာတင့်မှာလည်းပါရှိနေလေဖြစ်ချင်ရချင်လှုပ်ချင်တဲ့ idea အတွေးခေါ်ကြံစီအိမ်မဲ့ယူပါရုံနဲ့ရှိလားမရှိဘူးလားအဲ့ဒါတွေကိုတင့်ဦးစားပေးလာတဲ့ခါမှာအဲ့နှစ်ခုကဘာဖြစ်တော့တာပဲလေပฏิပကဖြစ်တော့တာပဲအဲ့ဒါချို့ကပြေးတော့တာလေတခြားလေးစဉ်းစားကြည့်ဘာမှမဟုတ်တော့တကယ်တော့ပြဿနာဒါကြောင့်သင်ဟာ
မတူတဆဖြစ်လာတာမဟုတ်ဘူးအသက်တာမှာကြုံတွေ့ရင်ဆိုင်ရတဲ့အရာတွေကလည်းကြုံကြိုက်တိုက်ဆိုင်လို့မတူတဆဖြစ်လာတာမဟုတ်ဘူးအဲ့ဒီအရာကိုများများသိလာလေလေလွတ်ချင်းကရလာလေလေဖြစ်တယ်သိမလို့ချင်တဲ့ဘယ်အရာမှသိမလို့ချင်တဲ့ဖျားပေးတဲ့ဟာရတယ်အာမင်ဘာကြောင့်လဲလွတ်ချင်တော်သူမတတ်နိုင်ပြည်တော်သူလည်းမတတ်နိုင်ယေရှုပြတော်မူသောဘုရားသခင်သာလင်ကနေအာမင်တချို့ကကိုလိုချင်တာရပြီစိတ်ဆင်းရဲနေရတဲ့လူတွေရှိတယ်နော်ကိုလိုချင်တာတော့ရတယ်ဟာဟာအကျဲကြီးထွက်လာနောက်ကနဲ့လားတော်တော်စိတ်ပြတ်နေရတော့တူတယ်ကွာနော်တူတူပါပဲညီကိုရဲ့ကျွန်တော်လည်းအဲ့လိုတွေကြုံတွေ့ရခဲ့ဘူးတဲ့အကြီးကြီးနှစ်ခုလောက်နော်ကိုလိုချင်တာတော့မလုပ်လဲရတယ်ဒါပေမဲ့မလုပ်နေလဲစိတ်ပြဲနေရတဲ့အတွက်ဝမ်းနေနေစိတ်မချမ်းသာရမင်းမျက်လုံးလုံးပွင့်တာနဲ့နောင်တတွေရာနောင်တတွေနောက်ပါရလိမ့်မလို့ဆိုတာလားဘာဖြစ်လို့လဲကိုဖြစ်ချင်းရချင်းလိုချင်တဲ့ဟာတွေကိုရှေ့တန်းတင်တဲ့အတွက်ဥစားပေးတဲ့အတွက်အလိုတော်နဲ့အကျံစီတော်ကဘာဖြစ်နေလဲတလွဲဖြစ်နေတယ်ဒါကြောင့်မလို့ကျွန်တော်ပြောတယ်တိတ်မရချင်ပါနဲ့ဖျားသင်းပေါ်မှာအကျံစီတော်ရှိတဲ့အရာသင်ဘာလုပ်လိမ့်မလဲရလိမ့်မယ်အာမင်အာမင်အဲ့ဒါဆော့ဆော့ပြောသလို negative လည်းမတွေးနိုင်အောင်เนาะဒါဆိုရင်တော့တော်ပြီပေါ့ဘာလို့မလဲဆူတောင်းစရာလည်းမလိုတော့ဘူးပေါ့ဟာဟာဟိုဖျားလို့တော့ဘာအချင်းဆက်ဖွေတဲ့ကျန်းစာတွေဖတ်စရာလည်းလိုမနေတော့ဘူးပေါ့ဗျာအချိန်တန်တဲ့ခါဖျားသခင်ပေးနေရရပေါ့အဲ့ဒါဖျားပေးမယ့်အရာဘာမှန်းမသိလို့ဖျားသခင်နဲ့ relationship เนาะဖျားသခင်ကိုကိုယ်ွယ်ပြီးဖျားနဲ့စကားပြောနေရတာပေါ့ဟုတ်လားမဟုတ်ဘူးလားဘာလို့တိလာပါမြည်အကြောင်းဖျားကိုယ်ပေါ်မှာဘာလို့ရှိပါသလဲဆိုတဲ့အကျံစီတော်ကိုတိလာပါမြည်အကြောင်းဘာလို့နေရလဲဆူတောင်းနေရတာပေါ့နှုတ်ကပတ်တော်ကိုခံယူနေရတာပေါ့အဲ့ဒီနှုတ်ကပတ်တော်တွေတည်းနေဖခင်စကားပြောနေတာတိန်ဆိုဒီတစ်ပတ်ကြုံတွေ့ရတဲ့အရာဒါမှမဟုတ်လာမယ့်ပတ်မှာကြုံတွေ့ရမယ့်အရာလာမယ့်နှစ်ထဲမှာလာမယ့်အချိန်မှာကြုံတွေ့ရမယ့်အရာဖခင်ကတချို့ကကြိုပြီးပြောပြီးသားဘယ်ကနေလဲနှုတ်ကပတ်တော်နဲ့ကြိုပြီးတော့မလုပ်ပြီးသားလဲပြောပြီးသားသင်ဖတ်တဲ့နေရာကနေသင်ကြားနေတဲ့နေရာကနေမလုပ်ပြီးသားလဲပြောပြီးသားကဲကြည့်အောင်ဒီကျမ်းစာဟေရှာနာဂရီကျမ်းစာကျောင်းချက်ပြီးနော်ဟေရှာကိုသွားပါမနေ့ကဆရာတို့ဖတ်တာကဟိုအမောင်နဲ့အလင်းကိုဖန်ဆင်းနေဆိုတော့ဘယ်လောက်မှ40နဲ့ဘယ်လောက်မှလဲလား50မှာလား55 6နဲ့ခွန်53ဟေရှာနာဂရီချန်ခန်းကြီး53အခန်းငယ်10ရာနေပြီးတော့မှ73ထိโอเคပြီးရင်အခန်းကြီး55ကျွန်တော်မနေ့ကပေးမယ်ဆိုတော့ရှာပေးမယ်ဆိုတော့ကျန်းစာအခန်းကြီး55အခန်းငယ်8ကနေပြီးတော့မှ30အခုပြောနေတဲ့ဟာပဲတင်းမတော်စားဖြစ်လာတာမဟုတ်ပါဆိုတာเนาะမနေ့ကရှာပေးမယ်လို့ဆိုမှရှာမတွေ့တဲ့ကျန်းပိုက်လေဧရှာနာဂရီခန်းကြီး55အခန်းငယ်8ကနေပြီးတော့30အခုကျွန်တော်ပြောချင်တဲ့ကျန်းစာကဟေရှာယ53အခန်းငယ်30ကနေ73โอเคအဲ့ဒါအရင်ဖတ်ရအောင်ရှိပါငါဘဖို့ပြပဲနဲ့ဘာမှမဖြစ်ဘူးဘုရားသခင်ဖို့ပြလားမဖို့ပြဘူးလားဖြစ်မဲ့ရတယ်ကိုပြောတယ်လို့ပြောလားမပြောဘူးလားဒါကြောင့်နှုတ်ကပတ်တော်သင်ခံယူနေတာကြားနာနေတာဖတ်ရှုနေတာကဘာငါအကြံစီတော်မင်းမှာဘာတွေရှိလဲလာမဲ့အပတ်အတွက်လာမဲ့နေ့အတွက်လာမဲ့နေ့အတွက်ဒါမှမဟုတ်ဘလောက်ပိုင်းခြားအတွက်တို့ဒီမဟုတ်မင်းအခုကြုံတွေ့ရင်ဆိုင်နေရတဲ့အရာတွေဟာငါရဲ့အကြံစီတော်ဖြစ်လာတယ်ဆိုတာကိုဘုရားကနှုတ်ကပတ်တော်သင်ကိုသင်ကိုဘာလုပ်နေတာလဲပြောနေတာပြောနေတာအဲ့ဒါနှုတ်ကပတ်တော်ခံယူတယ်နားထောင်တယ်လေ့လာတယ်ဖတ်ရှုတယ်နောက်ဆူတောင်းတဲ့ခါမှာဘုရားသခင်ကျွန်တော်ပေါ်မှာကိုရောအကျံစီတော့မရှိပါတည်းလေအလိုတော့မရှိတော့ပါလေအခုကြုံတွေ့နေရတဲ့ရင်ဆိုင်နေရတဲ့ကြော်ဖြတ်နေရတဲ့အရာနဲ့ပတ်သက်ပြီးတော့ငွေကြေးပြက်လက်တာပဲဖြစ်ဖြစ်အောင်မြင်တာပဲဖြစ်ဖြစ်လူကဒီလိုတော့ရှိတယ်ကွာဘုရားကအချိန်နှစ်ချိန်မှာမေ့တတ်တယ်
တချို့ကအကြီးကျယ်အောင်မြင်တဲ့အချိန်မှာမိတ်တတ်တယ်တချို့ကအကြီးကျယ်ဆင်းရဲဒုက္ခရောက်တဲ့အခါမှာမိတ်တတ်တယ်ဒါပေမဲ့အောင်မြင်တဲ့အခါမှာမိတ်တာတော့ကြာကြာလေးမိတ်တယ်ဆင်းရဲဒုက္ခရောက်တော့ကြာကြာမမေ့ဘူးချက်ချင်းပြန်သတိရပြီးတော့ခြားတော့တာပဲဖ ያ ဆိုရင်စဉ်းစားစရာရှိတယ်တချို့ခွေးဘလူးယုံနဲ့ချမ်းသာနေလို့ညာရှိတယ်ဟုတ်လားမဟုတ်လားเนาะဆိုရင်မတော်မတရားလုပ်ပြီးတော့လဲကျော်ဝပြည့်စုံနေတယ်ချမ်းသာနေတယ်လူတွေအများကြီးရှိလားမရှိဘူးလားဆိုတော့အတိတ်ဘဝကုသိုလ်ကံကောင်းလို့လားဖျားကပြနေတယ်ကျွန်တော်မနေ့ကပြောခဲ့ပြီပြီသင်မဟုတ်ရင်သင်ပတ်ဝန်းကျင်ကလူကြွယ်ပဲဟုတ်တော့เนาะလူတယောက်မတော်မတရားလုပ်တယ်ကျော်ဝနေတယ်ချမ်းသာနေတယ
ပြင်တယ်ပါရှိလေအကျံစီတော့ရှိတယ်သူမဟုတ်ရင်သူ့ပတ်ဝန်းကျင်လူတွေအစောတိကြီးကြီးလိုက်ဖျားရဲ့လှုပ်တယ်လက်ရတော့ကိုမြင်လာတယ်မြင်လာတယ်ဒါကြောင့်ဖျားကငါသည်အလင်းကိုလှုပ်တယ်အမိုက်ကိုလည်းလှုပ်တယ်ဣန္ဒချင်းကိုဖြစ်စေတာငါဖြစ်တယ်အမင်္ဂလာကိုဖြစ်စေတာလည်းငါပဲ ငါအနာကိုဖြစ်စေတယ်အနာကိုလည်းပျောက်စေတယ်ဖျားကဟောတော့เนาะကျွန်တော်တို့သင်ကြုံတွေ့ရင်ဆိုင်နေတဲ့အရာတွေဟာသင်ဟာမတော်တဆဖြစ်လာတာမဟုတ်လို့သင်ကြုံတွေ့ရင်ဆိုင်နေတဲ့အရာတွေလည်းမတော်တဆဖြစ်လာတာတခုမှမဟုတ်ပါဘူးအာမင်အာမင်ဒါဆိုရင်ကျွန်တော်တို့ကဘာကိုသိဖို့လိုလဲဆိုတော့အလူတော်စစ်ကိုသိဖို့လိုပါဘာကိုသိဖို့လိုလဲဘယ်ထဲမှာလဲကိုယ့်ရဲ့ အတွင်းထဲမှာပေါ်သိဖို့လိုလားလဲလို့စစ်ကိုကြည့်ကျွန်တော်ပြောမယ်လူဟာတွေးနိုင်လို့အသက်ရှိတာလားအသက်ရှိလို့တွေးတာလားစဉ်းစားစင်ချင်ဝေဖန်ပိုက်ဖြတ်နိုင်လို့အသက်ရှိတာလားအသက်ရှိလို့စဉ်းစားစင်ချင်နိုင်တာလားဒါဆိုရင်သိခြင်းကရှေ့ရသွားလားအသက်ကရှေ့ရသွားလားဒါဆိုသိလာဖို့အတွက်ကဘယ်ထဲမှာရှိလဲအသက်ထဲမှာရှိဘယ်ထဲမှာရှိလဲဒါဆိုရင်အဲ့ဒါကျွန်တော်တောက်လျှောက်ဆက်ပြီးဝေဖန်ပါမယ်
ပြချဲပေးမှာဖြစ်တယ်အဲ့တော့ဘာဖြစ်လာလဲရှင်ကခွင့်ကြဟာဒီဖြစ်ဆက်ပါပါ ဖန်ဆင်းထားတဲ့အရာတွေရှိလားဖန်ဆင်းထားတဲ့အရာတွေကဘာမှဖြစ်ဘူးဖြစ်နေလဲအစင်းတံမရှိဘာမျိုးဖြစ်နေလဲအစင်းတံမရှိ no image ပုံတံမပေါ်နေဘူးဖြစ်နေဒါမှမရှိတော့ရှိလားဒီလိုပါဒီခန်းထဲမှာဇဝဲတွေရှိလားလက်ထိုင်တွေရှိလားစက်ပစ္စည်းတွေရှိလားပန်းကားတွေရှိလားတခန်းလုံးပေါင်မဲနေတယ်เนาะဝင်လာရင်တွေ့မလားမရှိဘူးလားမြင်လို့ မရဘူးတွေ့လို့မရဘူးဘာဖြစ်နေလို့လဲမောင်းဖြစ်နေအဲ့တိုင်းနဲ့ဘုရားဆန်စင်းထားတဲ့လောကဘာတဲမှာဆန်စင်းထားတဲ့အရာတွေရှိလားမရှိဘူးလားမှန်ပါဘူးဖုံးလွှမ်းနေလဲမောင်းပါဖုံးလွှမ်းနေတော့မြင်လို့ရလားတဏ္ဍောမပေါ်လွင်ဘူးဖြစ်နေတယ်ဘာမှပေါ်လွင်ဘူးဖြစ်နေလဲသဘောတဏ္ဍောမပေါ်လွင်ပုံတဏ္ဍောမပေါ်လွင်ဘူးဖြစ်နေတယ် Seguro.
ကျမလို့ကျွန်တော်ရေးထားတယ်ကျွန်တော်ပြောပြချက်ကျန်တာတဲ့သင်သာလုပ်နေတယ်ဆိုစိတ်ကြည့်ပါဘာကိုနဲ့လုပ်လဲဖတ်ချင်တယ်ဆိုစိတ်ကြည့်ပါဝိုင်းချင်တယ်အားကြောင့်အမေဟဲ့တော့ရမယ်ကွာတော့လှုပ်လိုက်တာအဲ့နှုတ်ကပတ်တော့ကွာအဲ့နှုတ်ကတော့ဘာပါလဲအဲ့နှုတ်ကတော့မညင်တဲ့ချင်းပါတယ် ဆုံးသက်ရအောင်နော်နှုတ်ကပတ်တော်ကိုလည်းလွတ်သဖြင့်သူတို့အနာရောဂါကိုငြိမ့်စေတော်မူပြီးတရားသုံးတာဟုတ်လားသူသိလဲတရားသုံးမဟုတ်ဘူးတရားသုံးကတင်းပြည့်လုံးဆုံးဖြစ်လို့တင်းရင်အနာရောဂါရှိသမျှကိုပျောက်စေပြီးလို့ပြောတာရှင်းရနေနဲ့ចောင်းပေးတာနဲ့လာတာပဲဟုတ်လားဖတ်သုံးလုံးမယ်မင်းတို့လည်းဖြည့်ဖြည့်ဖြည့် ပေါလွတ်လိုက်လေပေါလွတ်လိုက်လေပေါငိမ့်စေလေအဲ့ကျန်းစာနှစ်ခုစလုံးအတိတ်ပဲအနာဆိုတကယ်တော့အဖြစ်နာကိုပြောတာဟာဒါသူစိတ်ကိုပြောတာပြီးဖြစ်စည်းခြင်းရတဲ့ကရွေးတယ်ဆိုငရေတဲ့ရနေရွေးတာဖြစ်စည်းခြင်းဆိုငရေတဲ့ရနေရွေးတာကိုပြောတာဒါကြောင့်နှုတ်ကပတ်တော်ကိုပါလွတ်လိုက်လေလွတ်လိုက်တယ်ကဲဖတ်မယ်အားလုံးတူတူ1 2 နှုတ်ကပတ်တော်ကိုလွတ်လိုက်ပြီးတော့ဖြည့်စည်းခြင်းရတဲ့ရတယ်သူတို့ရွေးလားမြွေးဘူးလားရွေးပြီးအနာအောင်ငြိမ့်စေလားမငြိမ့်စေဘူးလားဒါကြောင့်နှုတ်ကပတ်တော်မှာဘာပါလဲအနာရောဂါငြိမ့်ခြင်းပါတယ်နှုတ်ကပတ်တော်မှာဘာပါလဲဖြည့်စည်းခြင်းပေးရနေရွေးနှုတ်ခြင်းပါတယ်ဟာလေလုယာအဲ့ဒီနှုတ်ကပတ်တော်မှာအသက်ရှိတယ်အာမင် နှုတ်ကတော်မှာမရှိလဲအဲ့ဒီနှုတ်ကပတ်တော်ကိုရလာတဲ့အခါမှာဘာရလာလဲအသက်ရလာတယ်ဘာရလာလဲအသက်ရလာတယ်ဘာရလာလဲအသက်ရလာတယ်ကျွန်တော်တို့ကျွန်တော်တို့ညီကိုဒီမှာကျွန်တော်တို့မဆော့နဲ့ဘာရလာလဲအဲ့ဒီအသက်ထဲမှာဖျားကတင့်ပုံမှာထားတဲ့အကြံစီတော့အလိုတော်ရည်ပဲချက်ပန်းတိုင်ဟာဘာလဲဆိုတာအဲ့ဒီအသက်ထဲမှာအလင်းဖွင့်ပြခြင်းခံ အမေကျန်းစာဖတ်ပါအဲ့ကျန်းစာကိုအလင်းရဖို့ဖတ်ပါနှုတ်ကပတ်တော်ခံယူပါအဲ့ဒီနှုတ်ကပတ်တော်ကိုအလင်းရဖို့ခံယူပါ
အတိတိုးဖို့အုံနောက်ကြီးဖို့သူတပါးကိုပြန်ဆရာလှုပ်ဖို့သင်္နန်းဆင်းတယ်ဆိုတဲ့ပုံအဲ့အနေထားမျိုးနဲ့မခံယူပါနဲ့မဖတ်ပါနဲ့မစီးဘူးပါနဲ့ကျန်စာဖတ်ပါဘာရဖို့အသက်ထက်မှအလင်းရဖို့ဖတ်ပါနောက်ကတော့ခံယူပါစီးဖို့ပါဘာရဖို့လဲအသက်ထက်မှအလင်းရဖို့သင်ကိုဖျားပါအကျံစီတော့ရှိတာလေကဲပြောပါဖျားသခင်ကောင်းကင်ဖာကိုရောဟာကျွန်ုပ်ပေါ်မှာ အဖေအကျံစီအဖေလူတော်အဖေရွေချက်ရှိပါတယ်လေအကျွန်ုပ်ရဲ့အသက်ထဲမှာအလင်းဖွင့်ပြချက်ဖြစ်ခံစားရစေတော်မူပါဗျာအာမင်ဖခရောကျေးဇူးတင်တဲ့နာမတော်ကိုချီးမွမ်းနေပါဒီနေ့ကိုရောဆေလွတ်တဲ့နှုတ်ဘတော်တဲ့ကိုရောကျေးဇူးတင်ပါတယ်တန်ရှင်သာဝိညာဉ်တော်ဖခင်နာမတော်ကိုချီးမွမ်းနေကျွန်တော်တို့တယောက်ချင်းစီဒီမှာရှိတဲ့သားသမီးတယောက်ချင်းစီရဲ့ အသက်နဲ့ဆိုင်တဲ့အသက်တာထဲမှာကိုရောရဲ့အကျံစီတော်အလိုတော်ကိုတိတိကျကျဖွင့်ပြသွန်သင်ပြီးအသက်ဤအလင်းကိုရရပါမိကြောင်းလက်တော်နဲ့အနံ့ပေးပါတယ်ဖခင်နာမတော်ဘုန်းတော်ရဲ့ဖြစ်စီပါတကိုယ်တော်ဤဘုန်းတော်မြေတွေးခံစားထင်ရှားစေပါကိုရောကိုရောတိုင်းညွှန်တွေ့စေမယ့်အသက်တာတည်တည်အတွက်ကိုရောကိုယေရှုတင်ပါတယ်ဖခင်အဖအသက်ရှင်သောဝိညာဉ်တော်ဖခင်အသက်တော်ပိတ်သိမ်တဲ့တကိုယ်လေးကျင်းဝေးယု
အသက်ရာသီလက်ထွန်းပြန်လဲအနန္တကြလိုက်တာအသက်ရှင်ကြီးမြတ်တဲ့အရှင်သခင်ယေရှုဖခင်၏မဟာနာမအောင်ပြီးကျေးဇူးတော်ချီးမွမ်းလျက်စွတ်တော်ဆက်ကအနန္တကြပါ၏ဖခင်